အလုံးမင်းလာပါခင်ဗျာဆောက်လေးမြရဲ့အတဲ့ Channel ကနေကြိုးဆူလိုက်ပါရစေဒီနေ့မှာတော့စာရေးဆယ်မှာမတ်ဥစာရဲ့ကြောက်မဲ့ဖေဟာဘူရလောက်ကဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာဟုတ်ကဲ့ဇလန်းလေးရဲ့နာမည်ကတော့နှစ်တရာခုသေးကျိုင်ဟုတ်ကဲ့ပါအစီအစဉ်လေးမတင်ဆက်ခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ခဲ့ပေးတင်ဆက်သည်များသိနေအောင်ပေးကခေါင်းလောင်းလေးကိုလည်းနှိပ်ခဲ့ပေး อาบิเกจาวครับครับโอเคซัลลันนี่ก็ดีเนาะ2990คืนเนี่ยวินจินกะละเนเน3นายแค่เฉอําหนูจี้ซูเนี่ยตองเซละตะเนี่ยมาคีอีเตะจินกาตะซีอ่ะเตอีอีเนี่ยซีนနေပါတယ်ကောက်မှာရှိရခီးတဲ့အားလောအေးစိန်ရရာတီဥဒ္ဓထန်လည်းအတူနှစ်ချိတ်ဆိုအိမ်မောຈາກနေကြတယ်ဒရိုင်ဘာကော ကုန်တမျိုးမျိုးဝိုင်းနေမောင်းနေနေသလိုစပယ်ယာခေါင်းလေးဟာတကားဝမှာထိုင်ပြီးငိုင်ကြီးနေပါရဲ့ကောက်မှရှိတဲ့လူအလုံးအိပ်ပြောနေကြပြီမဲ့ဒရိုင်ဘာရဲ့နောက်ခုံမှာထိုင်နေရ ෝග ိဝေအဖွာအူတအူဟာစိတ်ပတိကိုတကြောက်ကြောက်စိတ်နေပါရဲ့ညလုံးဆုံးမှိန်းနေဖျားအာယုံပြုတ်နေတဲ့ရ ෝග ိကြီးရဲ့မျက်နှာဟာပဂတိအေးချမ်းတည်ငြိမ်လျက်ရှိသလိုရ ෝග ိကြီးရဲ့ဘေးမှာထိုင်နေတဲ့အမျိုးသမီးငယ်ကတော့ဟောက်တန်ဖေးအိပ်ပြောနေရှာတယ် တောင်စင်းလဲအခွေတစ်ခုကို狼狼ျှောက်တော့ယောဂီကြီးရဲ့မျက်လုံးတွေကပြက်ကနေပွင့်လာတယ်။ယောဂီကြီးရဲ့အေးချမ်းတဲ့မျက်နှာမှာမျက်မောအနှင်းငယ်ကျုတ်သွားသလိုခေါင်းကိုလေးထွက်စာခါယင်လိုက်ပါတယ်။ဒီမှာနဗီးမအိတ်ကျော်နဲ့မိန်းကလေးကိုလှုံ့နှိုးလိုက်ရင်လေမိန်းကလေးမိန်းကလေးထတော့ပါဦးကွယ်အိတ်ကောင်းတို့အနှုတ်ခင်ရတဲ့အတွက်မိမဖြစ်ွားမကြည့်မနဲ့ဖြစ်သွားပြီ။ဟင်?ဘာလဲ?ဘာလဲ? အမေကိုနေရလဲပစ်ပါလားသမေယောဂီကြီးရဲ့အပြွက်ကြောင့်မိမပြော်ဆိတ်မကြီးကနေကောက်ကိုကုတ်ဖောက်လိုက်ရင်ဆောင်ကြီးအောက်ကြီးအမှုအရာနဲ့နေရလဲပစ်လိုက်ပါတယ်ပြီးတော့ယောဂီကြီးကိုချော့ခမ်းပြီးပြန်အိတ်နေလိုက်ပါတယ်ယောဂီကြီးဟာဗရင့်ပေါက်ပဲအချမ်းကိုနေရလဲချိုင်ပြီးအခါမှာစပယာလေးစပယာလေးညာမိနေတဲ့ဂန်းစပယာကိုလက်ခေါ်လိုက်ပါတယ်ခေါ်တဲ့ကြောင့်ကောက်လေးကအိတ်မုံစုံသွားနဲ့ဘသူခေါ်ရလဲပြ ထူလာပါတဲ့ယောဂီကြီးကထိုင်ဟန်ခလက်လန်းပြပြီးလူကလေးရေအမင်းရဲ့အေးလေးတစ်စိမ့်တော့ယူပေးပါလားခွဲလို့ပြောလိုက်တဲ့အခါခေါင်းလေးဟာမျက်နှာရှုံ့မဲ့သွားပြန်ပြော့ပြာပြော့အိတ်ကဖေးမှလဲစိတ်မရှိသနဲ့ပြန်မေးပါတယ်ဟိုးနောက်ဆုံးရှင်းပုံမှာတင်ထားတဲ့အညိုရောင်အိတ်လေးပါခွဲခေါင်းလေးဟာလက်တီလေးကခြေလန်းနဲ့အနောက်ဘက်ကိုထောက်သွားပါတယ်ဒရိုင်ဘာကားဆင်းလိုက်ရင် အနီးအခွေလိုရေးထိုင်နေရရောက်တော့ကားကိုဘရိတ်နှင်းဖို့အချိန်ရှော့လိုက်တယ်။ဒါပေမဲ့ကားဘရိတ်ဟာဘလုံးမမှီးရတဲ့အထက် driver ကခေါလိုပဲကြီးသွားပြီးတက်ကတက်ကဘရိတ်ကိုဖိနှင်းလိုက်ပါတယ်။ဒီအချိန်မှာပဲတောင်ပေါ်တက်လာတဲ့ကားတစ်စီးနဲ့ရင်နဲ့ချင်းဆိုင်မိသွားပါတယ်။ driver ဟာလည်းရ ිය ရွတ်တဲ့အထက်စီယာတိုင်းကိုအားကုန်ဆွဲလိုက်တယ်။ကားတစ်စီးလုံးဘေးတချင်းဆောင့်သွားပြီးကားဘုတ်ကလူတွေလန်တော့ကုန်ပါတယ်။ကား အရှိန်မထိန်းနိုင်တဲ့အထက်ကြောက်ကဘားဘက်ကိုဝုန်းကနဲတိတ်မုတ်သွားတယ်အရှိန်ပြင်းထန်လှတဲ့အထက်ကားဘုံမှာရှိတဲ့လူအလုံးဝရုံသုံးငါဖြစ်သွားရတယ်ပြတင်းပေါက်ဘက်မှာထိုင်းနေတဲ့ယောဂီကြီးဟာပြတင်းကတဆအရှိန်နဲ့လေးစင်ကျသွားပါတယ်ကားဒစီလုံးကဘားဖြစ်တဲ့လားအော်ရဲ့အသံတွေပွက်လို့ yay သွားပါတယ်ကားကြီးကကံကောင်းထုံးမစားပဲကြောက်ကဘားဆင်းမှာတုံလုံးလဲလျက်ခီးတယ်ရရဲ့အထိတ်တလဲအော်ဟစ်တဲ့အထု ကား얘가တယ်။အလူရဲ့စူးစားကုန်ချပါတယ်။ဒရိုင်ဘာရဲ့အစီအမဲခေါမှုကြောင့်ခီးတဲ့အားလုံးအပြင်ကိုယောက်သွားကြတယ်။လူအလုံးကားပြင်ရောက်တဲ့အခါစပယ်ယာကောင်လေးဟာလူစင်းနေ။ဟာ?ကျုပ်ကအိပ်ယူခိုင်းနေ။ယောဂီကြီးဘယ်မှာလဲဗျာ။မရှိတော့ဘူးလို့အထိတ်တလဲရေယွတ်လိုက်ပါတယ်။ခီးတဲ့တွေကလှုပ်လှုပ်ရွရွဖြစ်သွားပြီးဟာဟုတ်တယ်။ယောဂီအဖေါ်ကြီးမရှိတော့ဘူး။ရှာကြပါဦးရှာကြပါဦးဆိုရဲအတန်းတွေညံစီတော့ပါတယ်။ ဟမ <py at led> <speaking> ်။က <le> ြောင်တင်းမှာယောဂီကြီးပြုတ်ကျနေပြီ။လူတယောက်ရဲ့အတန်းကြောင့်ခီးတဲ့အလားကြောင်ဆက်ကိုပြေးကြည့်ကြတယ်။ဘလို့မှမြင်ရစရာမရှိရဲ့မြင်ခွင်မှာ။တွေးလိုက်တဲ့ခွေခွေလေးလဲချနေတဲ့ယောဂီအဖေါ်။အမလေးလောက်ကြပါဦး။ယောဂီကြီးအတက်မှာရှိသေးရလားမသိဘူး။ "तू तू ဂျမအတက်ကိုခဲခဲ့တာ။ကမမောက်ခင်လေးတဲ့။ तू ဂျမနေညားလဲထိုင်ခဲ့တာ။တကဲဆို तू နေရာမှာဂျမဖိရမားရှင့်။" เสียโลบัจิเนจาเลโยคิจิโกอเมนซิงเกจาเลพะยาพะยาโยคิจิมาเตบะซินะเลโลเมเมฟุเยทุยอุทุยเออออเยเตจาสเปยาคังลีกาคะเมียรีมะโหปูยาโยคิจิฮาจูเอออเตโกเลเคเต็งเกราบยาตูทาจูโกเอมิวคายเคจูทากาบอกาลื้นจาบีเตหลอบีบยาโยคิจิฮาลูเนียวเอออเตโกตูออเตนเนยินบีเคเต็งเกราบยาไดรเวอร์จาวเซกานีงงเจ ဒီအုပ်ကိုကျုပ်တို့ဆင်းလို့ဘလို့မှမရနိုင်ဘူး။တက်ဆိုင်ရကူအခုကြီးတောင်းမှဖြစ်မယ်။ယောဂီအဖေါ်ကတကယ်ကိုလူသူလိုဆင်ကြီးပါ။သူ့တလန့်လုံးဖျားဆာရွယ်စိတ်ပတိကြီးကိုပဲစိတ်ရဟာကျုပ်တတိထားမိတယ်။သူ့လူကောင်တျောက်ဒီလိုအဖြစ်မျိုးကြုံရတာတကယ်ကိုရင်နာစရာပဲဗျာ။စိတ်မကောင်းကြီးများစော်နဲ့ရီရွလိုက်ပါရတယ်။ဒီနောက်မှာတော့စပရရောက်ကောင်လေးဟာကားကြုံနဲ့လိုက်သွားပြီးအချောင်းကြားခဲ့ပါရတယ်။ရင်တုံးမော်ရောက်ကိုစေအောင်ကားနဲ့အထွတ် ကျဲချင်ဤတွေပါရောက်ရှိလာပါတယ်။သူတို့ယောက်ထဲမှရှိရဲ့ယောဂီကြီးကိုခាយရခဲစေစင်းပြီးကဲဆဲခဲကြတယ်။လူနာတီကောက်ကိုရောက်တဲ့အခါခရီးသည်တွေဟာစိုးရင်တချီပြေးကြည့်ကြတယ်။ကျဲချင်ဤတက်သားတွေကယောဂီကြီးကိုဆန်းသက်စစ်စစ်စိတ်မတမသားနဲ့ကောက်ခါရန်လိုက်ပါတယ်။စိတ်မကောင်းစရာပဲဗျာ။ယောဂီကြီးဟာအသက်မရှိတော့ပါဘူး။ရေခဲတိုင်ဝင်တဲ့အိုးဟာအလောင်းတိုင်လေးကိုတဂျုံဂျုံတွင်းနဲ့ရေခဲတိုင်ထဲဝင်လာပါတယ်။ ตู่อ่ะเลวกูอะคันจองตะเนียซิหรอต้งทัวไปเหย่ไล่ไปละอะล้อมบ่ล้วนหาได้เป้ปิซ่าหรอแหละจีไล่อืมตะเก๋อกูเสิมก้องเสียไปดีอเมโอจี้อ่ะหลุนนิยองเยอะตะกูอะตันเนี่ยเล้บีกกละเนี่ยตู่โดสิปို့กูทุกุมอ่ะเตมิงอ่ะบ้าจองยื้อคอยาเลยไม่ติดหรออเมโอจี้เนี่ยญาณะกูจี้อ่ะไอ้สั่นนี่ตะโหล่ไปตะเก๋อกูมิตราที่อ่ะอเป้ซิเดอุบัติยกบ่าล่ะ စိတဲ့မှာတကယ်မကောင်းဘူးလို့ရေရ့ပေမျက်နှာညှိုးငယ်သွားတယ်တေးချိန်မှာပဲဝင်းတဲအူရောက်ရှိလာပဲမြို့ကိုဖိုးသာခမောင်မစ္စတာကြီးခေါ်နေရပြအမြန်လာခဲ့ပါတဲ့ပြောလာပါတယ်အေးအေးငါအခုပဲသွားလိုက်မယ်ဒီလောင်းကိုမင်းဆက်လုပ်ထားလိုက်နော်ပြောဆိုပြီးရေခဲတိုက်တွေကထွက်သွားတယ်ကိုဖိုးသာထွက်သွားတဲ့အခါအဲ့ဒီဝင်းတဲဟာလေကလေးတချွန်းချွန်းနဲ့အိတ်ကတည်းကမံကိုထုတ်ပြီးကြီးလိုက်ပါတယ်စပေးနေကိုတည်တဲ့အောင်ပြုတ်လိုက်ပြီး ပေါင်းမီးအိမ်မန်ကိုပြန်ထိတ်လိုက်တယ်။အလောင်းတင်လေးကြီးကလျှောက်သွားပြီးပေကျူဆာကိုဆွဲလှည့်တယ်။မြင်လိုက်ရတဲ့မြင်ခွင်းကြောင့်အဲ့ဒီလူကမျက်လုံးပြူးပြီးဟာကနေရေယိုလိုက်တယ်လို့နောက်ကိုဆုတ်လိုက်မိပါတယ်။အဘွားအိုရဲ့လက်ဆုပ်ဟာတဆတ်ဆတ်လှုပ်ရှားလာတယ်လို့ညင်ညူတဲ့နဲ့ထွက်လာပါရဲ့။သူအထိတ်တလက်ဖြစ်နေစီမှာပဲအဘွားအိုရဲ့မျက်လုံးတွေကပြက်ကနေပွင့်လာတယ်။ရေခဲတိုက်ဝင်တဲ့အအေးကြီးထိတ်လန့်သွားရင်အာကနေငေးအသည်ပေါမထက် အိုဟေဘီရေခဲတိုက်ထင်းမှပြေးထွက်တော်ဘာထောတယ်။ရေခဲတိုက်ဝင်တဲ့သတင်းပေးမှုကြောင့်ဆရာဝန်နဲ့တူနာပြုတ်ရဟာအပြေးအလွှားရောက်ရှိလာကြတယ်။ဆရာဝန်တွေကယောဂီအဘွားကိုစမ်းတဲ့ဆေးဆေးပီးအခါတိတ်ထူးစံနဲ့ဖြစ်ရပါလား။သူ့ရဲ့နှလုံးခုန်လို့ရောသွေးခုန်နှိုးနေပါပုံမှန်အတိုင်းပြန်ဖြစ်နေတယ်။အဘွားကိုအေးဖို့ဖက်အမြန်ွှေးချရလို့ပြောလိုက်ပါတယ်။ယောဂီအဘွားရဲ့တူစံအဝယ်ဖြစ်ရခါဆေးရော်တခုလုံးပြောင်းနေသွားတယ်။တဆင့်စကားတဆင့်နှောင်းနေ အပြင်ကလူတွေပါစေယံကိုရောက်လာပြီးကြီးရှုကုန်ကြတယ်။ယောဂီကြီးကိုလာရောက်ကြည့်ရှုသူများလာတဲ့အထက်စေယံအိုကြီးကတီးသံဆောင်ဖက်ရှေ့ပြောင်းထားဖို့အမိန်ပေးခဲ့တယ်။အဘေါ်ကိုစေေးလိုက်အနားယူလိုက်ဖို့အဆောင်အချက်တွေပါခြတာပေးခဲ့ပါတယ်။ဥကောင်းတဲ့လက်တွုံမှာရန်ရှိရဲ့ထီးကိတ်ထင်ရတဲ့တက်တာတဲ့အခါမှာအဘွားအိုကစေယံကဆီမတောင်းဆိုခဲ့ပါတယ်။ဒါကြောင့်စေယံအိုကြီးကိုယ်လိုက်သူ့မို့ကိုလာတဲ့ပြီး စေးုံမှာပဲအနာယူဖို့ပြောတယ်။ဦးကောင်ထိကိုက်ခဲ့တဲ့အထက်အသေးစိတ်စစ်ဆေးမှုတွေလုပ်ဖို့လို့အကြောင်းနေပြောဆိုခဲ့ပါရတယ်။ဒီအခါမှာယောဂီအဖအုတ်ကတတော်ရဲ့စိတ်နှလုံးအမိနာလိုက်ပါရကွယ်။ဒါပေမဲ့အမိမှာခုနှစ်ရဲ့သားသမီးတွေကိုကယ်တင်ရမယ်လုပ်ငန်းစဉ်တွေရှိနေပါသေးတယ်။ကဲဂျမာကအမိကိုမျက်နှာသာပေးတဲ့အချိန်အချိန်တိုလေးအတင်းမှာအလောက်တည်းအများကြီးလှုပ်သွားခြင်းနဲ့ဒါကြောင့်ဒီနေ့ပဲစေးုံကစင်ခွင့်ပြုပါကွယ်။ ပြောလိုက်တဲ့အခါစေယုံအုပ်ကြီးဟာစိတ်မတက်မသာနဲ့ခေါင်းခါယမ်းလိုက်ပါတယ်။ပြည့်ရခါမှာယောဂီအဘွားအိုဟာဝင်းနေအာလောကိုနှုတ်ဆက်ပြီးစေယုံကတွက်ခွာသွားပါတော့တယ်။တိုင်းနေစေယုံလို့အပြင်ဘက်ကိုရောက်တဲ့အခါယောဂီအဘွားအိုဟာလက်ပြကူဖို့ပြင်လိုက်တယ်။အဘွားအိုနဲ့အတူကလေးငယ်တဦးပါလက်ကူဖို့ပြင်လိုက်ပါတယ်။လက်ပြကူတဲ့အခါကလေးငယ်ကရှည်ခါဖြစ်တဲ့လို့အဘွားအိုကနှောက်ကူပြလိုက်ပါတယ်။ဂါလန်ရဲ့အလေးကိုရောက်တော့ကလေးငယ်က အရှိန်နဲ့ဖြတ်မောင်းသွားတဲ့ကားကြီးကြောင့်ဖြတ်ကူးဖို့ပြင်လိုက်တဲ့ကလေးငယ်ဟာကားချင်းချင်းကိုမစုံမီကားလဲကိုပြေးဖြတ်ဖို့ကြိုးစားလိုက်ပါတဲ့ယောဂီအဘွားကကလေးငယ်အထက်ယင်းထိတ်သွားပြီးသူ့နောက်ခတ်တဒုတ်လိုက်ခဲ့ပါရယ်ဒီချိန်မှာပဲအရှိန်ပြင်းစွာမောင်းနေလာတဲ့ကားတစ်စီးဟာကလေးငယ်ရှိရာကိုဥဒီလာပါရယ်ယောဂီအဘွားကကလေးငယ်ကိုဆောင့်ထုံးလိုက်တဲ့အခါမှာတော့ဒုံကလေးအတန်ကြီးတဲ့အထူလမ်းမပေါ်ရှိတဲ့လူအတော်အားကနေဖြစ်သွားကြတယ် ကားတိုက်ပြီးကားတိုက်သွားပြီးဆိုတဲ့အတန်းတွေညဉ့်ညဉ့်စီသွားတယ်လို့အခင်ပြည့်ရနေရကိုလူတွေအပြည့်အလွတ်ရောက်ရှိလာကြတယ်။ကာသမာထိနေတဲ့ကြီအမူယာနဲ့ကားဘော်ကစင်းကြီးအကမှာတော့တွေးရိုက်တယ်လဲနေတဲ့အဘွားအိုကိုတုံတို့ချက်ကြွယ်တွေးလိုက်ရပါတယ်။အဘွားအိုရဲ့ကိုယ်တပိုင်းကကားအောက်ရောက်နေပြီးညာဘက်ကဘိန်းအုပ်ဝင်ပြီးညဉ့်ညဉ့်ချင်းနဲ့တွေးပြဖွယ်မြင်ခွေးကိုအလုံးမြင်လိုက်ကြရပါတယ်။ တန်ဂူရ95ခုနဲ့ကိုတူးမောင်တို့ဟာတာဘခင်းရဲ့အပြင်မှာဆိတ်လို့ရှာစွာလမ်းလျှောက်နေမိပါတယ်တက်တယ်လို့မက်တယ်လို့ဖိယောဆောင်ရရုပ်ဖိန်နဲ့မိမဖြစ်သူမျက်နှာမြင်တဲ့အချိန်အောင်မြင်စီဖို့ရင်းတထိတ်ထိတ်နဲ့စောက်ဆိုင်နေမိချိန်မှာနားရဲတဲ့တဲ့များတိုးဝင်လာတဲ့ကလေးငိုတဲ့ကြောင့်သူ့ရင်ထဲဒိငကနေခုန်သွားတယ်ဒီချိန်မှာပဲသူနာပြုဆရာမအခဲနကားကိုဆွဲဖွင့်မွေးပြီးရှင်မွေးပြီးဒါပေမဲ့ ดาบิเมย์โลပြောလိုက်တဲ့အခါကိုတူးမော်ဟာရင်ထိတ်သွားပဲဟုတ်လားဆီယမကျွန်တော်မင်းပါဗာလေးမွေးလေဗျာပြောစင်มาဆီယမရဲ့ดาบิเมย์เนี่ยရဲ့မณีเซ่มาเนี่ยဗျာရင်တုန်ละပဲအလင်းစလို့မေးလိုက်ပါတယ်တူနာပြူဟာစိတ်မသက်မသာဟန်နဲ့ကဲရှင်ကိုယ်တိုင်ပဲဝင်းကြည့်လိုက်ပါတော့ရှင်ပြောလိုက်တဲ့အခါမှာကိုတူးမော်တို့ကအခန်းထဲကိုတရွတော်ပါပြေးဝင်တော့ပါတယ် သူကမြင်လိုက်ရတဲ့မြင်ခွင်ကြောင့်ကဘာပြစ်မတဲ့တုံလို့သွားတယ်လူနာကရင်နာတရရချင်းခတ်သွားပဲပိတ်ပြူဆောက်ကိုဆွဲလန်လိုက်တဲ့အခါမှာမြမေဖြစ်ရလိမြမေရဲ့လူမမက်ကလေးနဲ့ကိုတုံးမဟုတ်နှစ်ယောက်ထိပစ်တော့ရက်ပြီလားမြမေရဲ့ကိုတုံးမဘလို့ပြေရမလဲမြမေရဲ့ဆိုပဲဒုံးမရဲ့အတန်ကုန်အိုဟေးလိုက်တဲ့ငိုတန်းချောင်းတူနာပြူရကရှ်တုတ်တုတ်ငိုဆဲပါရှင် တပည့်ခင်းမှာမွေးလူနာတွေရှိနေလေရှင်။ရှင်ရဲ့တဲ့ကြောင့်အားလုံးတွေးလိုက်ကုန်ရဲ့ခက်ချည်။ဒီလိုပြောရတာရှင်ကိုမဆန္နာလို့မဟုတ်ဘူးနော်။ကျွန်တော်ကတန်ဝင်ရအများအထပြောရတာပါရှင်။သူနာပြုတစ်ယောက်ရဲ့စကားကြောင့်တိုးမော်ရှာကြီးတငီငိုချွနေရခါသူပါကိုမျက်လုံးလန့်ချင်ဟုတ်ဟုတ်ကဲ့ပါဆီယမရယ်။ဆီယမကရုပ်လေးလာတယ်လို့စိတ်လေးကလေးတိတ်လာတာပဲနော်။ကျွန်တော်တူတူငုံမယ်နော်ဆီယမ။ကျွန်တော်ကြောင့်သူများဒုက္ခမဖြစ်စေရပါဘူးလို့ပြောပြ ကျင့်ငိုးနေလိုက်ပါတယ်နော်ပြူဆီယမကသူ့ကိုမျက်ဆောင်ခဲ့ပြီးကလေးပကက်စီဖြတ် throw ပါတယ်တီအီအီငိုးနေကလေးအတန်းချတိုးမော်ကကလေးကိုသတိရသွားတယ်ဒါကြောင့်ပကက်စင်ရှိရာရှောက်သွားပြီးပကက်ပေါ်အုံမိုးထားတဲ့အနိစာကိုဖဲဖို့ပြင်လိုက်တဲ့အခါမှာရှင်ရှင်ဘာလို့မလုပ်လို့လဲတယ်နော်ပြူရဲ့မျက်နှာမတောင်မယာနဲ့အမေးချောတိုးမော်ကဒီကလေးကမြားမေကျွန်တော်ကိုနောက်ဆုံးပေးခဲ့တဲ့လက်ဆောင်ဖဲလီဗျာ သူနာကလေးကိုကျွန်တော်ကြည်မလို့ဗောဗျတောင်ရင်တဲ့အတန်းနဲ့ပြောလိုက်ပါတယ်သူနာပြည့်ဆီယမကသူ့ကိုမျက်လုံးဖြူးကြည့်နေစိုးရင်တကြီးဟန်နဲ့ကြည့်ရှင်းရှင်းတကယ်ကြည့်မလားတိုးမောက်တရာသူနာပြည့်ရဲ့အပြောကြောင့်ဒေါသထွက်သွားပြီဘာလို့လဲဗျာဒါကျွန်တော်ကလေးပဲဖေကကလေးကိုကြည့်တာဘာဖြစ်လဲဗျာပြောဆိုရင်းနဲ့ရှင်းမကာစီးထားရဲ့သူနာပြည့်ရဲ့လက်ကိုဆွဲဖယ်လိုက်ပါတယ်ပကက်ပေါ်အုံမိုးထားတဲ့အနိစာကို စွဲလမ်းပြီးကြိလိုက်တယ်။ကလင်းငယ်ဟာတွုံတွုံလူမတဲ့ငိုယိုနေသလိုထုတ်ပွထားတဲ့အင်းဟားတဲ့ပြည်နေပါရ။ဒိုးမောင်ကကလင်းငယ်ကိုပွေ့ချီပြီးပြင်လိုက်စီမှာတော့ဟာကနေရေရွတ်တန်တဲ့အသံနောက်တလင်းဆုပ်လိုက်မိတယ်။သူ့ကောင်းတစ်ခုလုံးခြားခြားလှဲသွားပြီ။ခြေကဘာဘော်ကတွန့်ချခင်ရသည်နဲ့သူ့တကူလုံးလေးဟနေတဲ့ရောက်သွားသလိုခင်စားလိုက်ရပါရဲ့။ခုနှစ်ညကြာသောအခါတောင်ချင်မြူတစ်မျိုးမှရှိတဲ့ချံဝင်းချင်တစ်ခုရဲ့ကိုနေကတစိရမောင်းဝင်တော့ပါရဲ့။ ကြဒင်ကြရတဲ့အထအိမ်ဝင်းထဲကကလေးငယ်တအူပြေးထွက်လာပြီအဖေပြင်းလာပြီဖေဖေပြင်းလာပြီလို့ဝင်းသားအာရအော်ဟစ်လိုက်ပါတယ်ကြားရှိခင်မဘာကင်နဲ့အတူဆင်းလာတယ်အမျိုးသမီးတစ်တူကိုမြင်းနဲ့အခါမှာကလေးငယ်မျက်နှာကအပျော်រីပျောက်ခွေသွားတယ်ဘာကင်ဖြစ်သူကအဲ့ဒီမိမရဲ့ပခုံးကိုဖက်ပြီးကလေးငယ်ရှီရလျှောက်လာတယ်အမျိုးသမီးကကလေးငယ်ကိုမြင်တဲ့အခါမျက်နှာရှုံ့မဲ့သွားပြီဟင်အကူကြီးရဲ့သမီးက 납볕독기다지봐라.큰아독기다리고맞다디다부고지야.엿엿챘안에트윈들어소라이빠래.애디애묘드미의즈가자.글랭개의면나묘여떠왔들어.바긴피두도몽가래.면나꾸그네뻬떠와바래.다비매해상보여라비.테미.다가테미여멘미.독킨메이데.아구진가사베.디아이마피피로동야.아뚜두니다면노. မေမေစကားကိုလည်းနားထောင်ရမယ်သိလားတမီးဖြစ်သူရဲ့ခေါင်းကိုပုတ်ရင်းနဲ့ပြောလိုက်ပါတယ်။ဘာကိရင်အပြောချော့ကလေးငယ်ကမျက်လုံးအပြူးသားနဲ့ငေးจောင်ကြည့်ရင်မေမေဟုတ်လားဖေဖေပြောတော့"သမီးရဲ့မေမေကသမီးမွေးစောင့်လာစို့"ဒီမေမေကလက်ညှိုးထွေးနဲ့"အမေမစောင့်ခင်ပါပဲ"ဒီလိုသမီးရဲ့ဖေဖေနဲ့ခင်မေကဒီနေ့ပဲရုံးတက် lambda ထိုးပြီးပြည်ဒါကြောင့်ခင်မေရောက်ခုချိန်ကစပါ သမီးရဲ့မိမိဖြစ်သွားပြီလေတီလာသမီးဘာခင်ရဲ့စကားကြောင့်ကလင်းမာရီဟာမက်ခင်မီကိုအ껖ခဲသလိုကြီးလိုက်ပါရမက်ခင်မီဟာသူ့မအောင်စိစိဂကာကြီးပြန်ကြည့်လိုက်တဲ့အထွန်းမျက်ရည်ဝေဝဲမတတ်တိတ်ငေသွားရတယ်အဲ့ဒီနောက်ဘာခင်ဖြစ်သူဟာမက်ခင်မီကိုပြုံးပြုံးကြီးကြည့်ရင်အိင်းနဲ့ဆွဲခေါ်တော့ပါရအိင်းနဲ့ရောက်တဲ့အခါမက်ခင်မီရဲ့ခြေကိုဖက်ရင်သမီးဟာ"မွေးရပါခင်နာကိုချုပ်ရင်းညှာရခဲ" အကိုကြီးခင်ကိုအနှူးညွတ်တောင်းဆိုနေတာကအကိုကြီးကိုချစ်တယ်လို့သမီးလေးကိုချစ်ခင်တွေ့တာပြေးပါမိတင်တဲမှာကမေးအဆုံးခဲ့တော့မိခင်မိတ္တာချိုးတက်နေရာခဲ့ပြောလိုက်တဲ့ခါမက်ခင်မီကအရင်အကိုကြီးပြောခဲ့တုန်းကသမီးတယောက်ရှိတယ်လို့ပဲတိထားခဲ့တာခင်ရဲ့ဘီဇကူဟာဒေါကိတရဆိုညုံမုတ်တက်တိစိတ်အခင်ရှိရာအကိုကြီးရဲ့အကိုကြီးရဲ့သမီးကိုကြည်ရလဲခင်ကိုလိုလားဘုံမရဘူးနော် ကိုတွုံးမတက်ပြင်းဆိုင်နဲ့အနေကြာလာတဲ့အခါခင်နဲ့သမီးလေးရင်းနှီးတော်မှာပါခွဲသမီးရဲ့တဲ့ကိုလိမ်မာကြီးချရှိရဲ့ကလေးပါပြီးတော့ဘာသာတီရလည်းကန်းဆိုင်နဲ့အကိုကြီးစောဖရာတီရဆိုဘာမဲမသိဘူးသူကတော့ဖရာမရှိခုပဲအိတ်တဲ့နေစောမရှိဘူးခင်ပြီးတော့သမီးလေးကဥပုံနေတိုင်းတီလားစောက်တီချက်တယ်သူ့တို့ခေါလိပါခင်ជីမိုကံဖွင့်လိုက်တဲ့အခါခင်မေက ကဲပါအကိုကြီးရေကားကြာကြီးဆီရတာခင်ဗင်မဲနေပြန်အနားယူကြရအောင်နော်ခင်မေရဲ့နှုတ်ခဲဆီဖျော်လိုက်တဲ့အပြောကြောင့်ကိုတုံးမော်ကသူ့မနှဖူးပေါ့အနမ်းချွင်နဲ့အိတ်ခဲနဲ့ဆွဲခေါ်တော့ပါတော့တယ်ခင်မေအိမ်ရောက်ပြီးတုံးရင်မြုံနေမှာကိုတုံးမော်ကတောင်းမော်ကိုအေးရက်ရှိဂုံဖို့စရာရှိလို့ထွက်ခွာတော့ပါတယ်အိမ်မှာခင်မေနဲ့တိတ်မွေလေးသာကျန်ရခဲ့ပါတယ်ဒိန်မွေလေးဟာဘကင်စားတောက်ထားတဲ့ဘကင်အပီလေးကိုဆေးဖို့လက်တဖက်ထင်းနဲ့ မာယူလိုက်တယ်။ဒီအခါမှာပကင်ကစီရီနဲ့လက်ချော်ပေး၊ခွာကနေကြက်ခွေးသွားတဲ့အခါခင်မေယားအပြေးတပိုင်းရောက်လာပြီ။အမလီအမလီပကင်လေး꿰ကုံပါပြီ။ဒီလောက်သေးကြီးတဲ့ပကင်လေးကို꿰အောင်လို့တလားဟဲ့။ဒုတ်ဂိတကဒုတ်ဂိတနေရမနေဘူး။တိတ်ရှာစီဟားမလဲ။꿰အောင်ဟာ꿰အောင်ဟာလို့ခွနယ်တဲ့ကြီးအော်ဟေးနေ။တိမ်မွေလေးကောတော့ကနေခောက်ချလိုက်ပါရယ်။မိလေးဖြစ်သူရဲ့အဖြူအမေကြောင့်တိမ်မွေလေးဟာ ဝမ်းနဲ့စိတွေလိုက်ထက်လာပဲမျက်ရည်ပုတ်ပုတ်ကျမိပါတယ်။ဒီကောင်မခင်မေကငိုရမလားဆိုပြီးအနီးမှရှိတဲ့တပြက်စင်းနဲ့အားကိုလွှဲရိုက်ပါတော့တယ်။ကြောက်ပါပြီမိမေရောက်ဒီလိုမဖြစ်စီရပါဘူး။တိမ်မွေလေးရဲ့အပြောကြောင့်ခင်မေတယောက်စစ်စစ်ခုမတဲ့ဒေါသထွက်သွားတယ်။ဘာငါ့ကိုဘလို့ခေါ်လိုက်တယ်။ဘာမိမေလဲ။နင့်ကိုလူချရဲပြမရတဲ့ဒုက္ခိတ။တမိမမတော်နိုင်ဘူး။နောက်ဓာမျိုးခွေနင်ကောင်ကိုကွေးအောင်ရိုက်ပြမယ်။ သောတဲ့တကယ်နေကိုလွွန့်ပြလိုက်။တိမ်မွေလေးမှာမိတွေရဲ့မဲမဲမှုကြောင့်အကြီးအကျယ်ကြောင်ရွံသွားတယ်။ကြောက်စိတ်ကြောင့်အတော်လေးဆက်ဆက်တုန်နေသလိုကတုံးခရင်တဲ့နဲ့တောင်းစိုးတိမ်မွေးကဘလို့ခေါ်ရမှာလဲရှင်။မေးလိုက်တဲ့အခါခေမေကညနေသည့်ညနေထားနဲ့အေးနေမြတ်မတ်တာနေအဖေရှိမှပဲဖြစ်ဖြစ်နောက်ကွယ်မှာပဲဖြစ်ဖြစ်ငါ့ကိုအန်တီလိုပဲခေါ်ရမယ်။နေကောင်းနေမှာစွဲနေအောင်မထအောင်မှာက ငါနင်းမိမဟုတ်ဘူးနင်းရဝေရဝိဆောက်တွေကိုလေငါလုံးမဖေးနိုင်ဘူးမနေ့ပြန်ကစပြီမိုးလီးနာနည်းခြံနဲ့အမိုက်လေးရမယ်အိင်းနဲကခြံတွေကိုအုံးခုနဲပြောင်းအောင်တိုက်ရမယ်ငါ노နိုင်စပ်ပေါင်မုံးနဲမာဂျရင်းဘူးကိုအစင်းသစ်စပွဲပိုပြင်ထားမယ်ကြားလားအဲ့ဒီအချိန်ကစပြီလူမမဲ့လေးတိမ်မွေးဟခေမေးရမတရားခိုင်းစေမှုတဲ့တွေကိုခါစီခန့်ခဲရပါတယ်ဒီနေ့ခြံဝါမှာ စုံးစံကြွားနေကြတီလရှင် ਨੇ ယောက်လာတဲ့အထက်တိမ်မွေလေးဟာစံသုံးလို့ကိုအိနဲ့ထိပ်ပြီးလောင်းမှုပြင်လိုက်ပါတယ်ဟဲဟဲဒါပါလို့တားလေနင်းတဲ့ဒီကဆင်ကဘလောက်ဈေးကြီးရဲ့မှတ်တယ်လဲစုံးစံလောင်းဖို့မြဒီစံလောင်းစရာမလိုပါဘူးစံချင်ပေလောင်းစံတော့ပြန်လဲလိုက်ခင်မီးရဲ့ခုံးတဲ့အချီအော်ဟစ်လိုက်တဲ့အထံကြောင့်စုံးစံကြွားတဲ့ဆီယာလေးတွေဟာမျက်နှာမတိမသာပြက်ပြီးတက်ပြင်းချလိုက်ကြတယ်တိမ်မွေလေးလည်းမိတွေးကိုမလုံစံဝင်းတာကြောင့် ဆင်ချန်းကိုပြန်လဲလိုက်ရပါတယ်ပြီးတော့ဆီယာလေးကိုလောင်းလို့ပြီးသူမရဲ့ထုံးစဲ့အတိုင်းအူချကတော့လိုက်တယ်တီလာရှင်တွေဟာဒေါကြီးတောင်မှလည်းတိမ်မွေးကိုချင်မျက်ရည်ရေဝဲမထက်စိတ်မကောင်းဖြစ်သွားကြတယ်ဘာကြောင့်လဲဆိုတော့တိမ်မွေလေးရဲ့ကိုဘကအရိုက်နဲ့ခင်တားရတဲ့တန်ကြက်တွေကိုမြင်လိုက်ရတဲ့လားလူမဲမဲအရွယ်လေးရဲ့သဒ္ဒရားနဲ့ခင်မင်းရဲ့စေတနာခွဲခြားမှုတွေကိုသိမြင်လိုက်ရတဲ့အတွက်ပါပဲအနီးပဝင်းရှင်ကအေးလျာခင်မင်းရဲ့အော်ဟစ်တဲ့နေကို နေစင်ကြနေရတယ်။ဒိမ့်မွေလေးရငုတ်တဲ့မတရားအလုပ်တွေလုပ်နေရပုံတွေကိုနှွဲ့မြင်နေကြပေမဲ့ဘသူမှဝုံးမပြောဝံ့ကြပါဘူး။အဝေးကသာကြည့်ပြီးမချီဒိုးသာပွားနေကြတယ်။နေ့လည်ခင်းတခုဒိမ့်မွေလေးလက်တစ်ဖက်နဲ့ကျမ်းတိုင်နီးစင်မှာခင်မေရောက်လာပြီ။နေဟားလေဒေါကီတလောကကိုမပြောရအောင်အလုပ်လုပ်ရင်တိတ်နေတာပဲ။မြဲမြဲလုံးစဲငါရေချိုးတော့မယ်။ပြင်းငါထမိတ်တွားယူတာ။တင်မဘို့ခြင်နဲ့ခဲနေတယ်။ ကျုံးလိုက်ပါလေဒီအဖြစ်ကိုအလူလာဖိတ်တဲ့ဖေးအင်ကတော်ဒီယုံကတွေ့သွားတယ်ခင်မဲကိုရောစဆက်စုပ်တဲ့စိတ်ကြောင့်အလူမဖိတ်တော့ပဲလဲပြန်ဖို့ပြန်လိုက်ပါတယ်ဂျင်းထက်ဘိုးရေဆူးဘိုးထွက်လာတဲ့တိမ်မွေလေးဟာတော်ဒီယုံမကိုမြင်သွားပြီဟင်ဒေါ်ကြီးအိမ်ထဲဝင်ပါရှင့်လာပါဒေါ်ကြီးဝင်ပါလို့ယင်ကြီးစွာပြောလိုက်ပါတယ်တိမ်မွေလေးရဲ့နေအဖေကမိမမယူလာတာမဟုတ်ဘူး诶ဘလူးတဲ့ဘက်မှာကော โคราราเอ้เน็งโกเลมะทมิโซบีแหนงนี่ดาเน่เผ่เพียงละเยดีเม็งมาเหน่เส็ดเดอะอาจอเปี้ยนต่ายเปิเซ็งงารุอเน้เซ็งจ๊ายย่าเย็มฉีไลด่าเฮดอติยุมมาเยมะฉีด้อดะซะกาวแตงเม้เลกาโอดีลมะพโยบานี่ดอจีเยตูเมียเปิเดอากูโตโกโกก็มะยู่ย่าบูแหน่เดอะติเม็ดเทโลซีอาโรจีตบากาฮ้อปูเรดอจีเยแตงเม้เน่ปัตตะบี တေ an, no e. za, ini, nosotros, ာ်ကြီးကိုစိတ်မကောင်းဖြစ်ကြပါနဲ့လူဆိုရအတိတ်ကဝေချွေးရှင်ကြည်အောင်စိတ်ရမဲတော်ကြီးရဲ့တေမေကအန်တီခင်မစီမအတိတ်ကဝေချွေးရှိလို့ဆက်နေရဖြစ်မှာပါတော်ကြီးဘာမှစိတ်မကောင်းဖြစ်ပါနဲ့နော်လူကြီးစံနေစကားကိုစူလိုက်ပါれသူမရဲ့စကားကြောင့်ဒေါ်တီယုံမဟာစိတ်မတက်မတန်းနဲ့ခေါင်းခါယမ်းလိုက်ပြီးလက်ပြန်တော့ပါတော့တယ်အဲ့ဒီအချင်းမှာပဲဟဲ့ငါရေချိုးတာပြီးအောင်မ ထမင်းကကုတီမရောက်သေးဘူး။တိမ်မွေး။ဟဲ့တိမ်မွေး။စွေရခင်မီးအထက်ကိုကြာရတဲ့အထက်။တိမ်မွေးလေးဟာရှီလဲထမင်းကိုအပြေးလွှဲရ။လာပါဦးအတီ။လာပါဦးလို့ကြဲပြတယ်ပြောလိုက်ပါတော့တယ်။ညနေဆောင်တစ်ခုအိန်နေချင်းဒေါတိယမနဲ့ရက်ွက်ထေကမင်းမကြီးရဲ့စကားဝိုင်းမှာတော့တိမ်မွေးလေးတရောက်တော့တနာစရာပဲ။ဒိုးမောင်ကလည်းကလေးကိုမိထွေးလဲအပြီထွက်သွားရကြအေးဟိ။ ကြုံတော့ခင်မေးဆိုရဲကောင်းမော်နင်းလေးမကြည့်မရဘူးတိမ်မွေလေးကိုခိုင်းရင်းလိုက်တယ်များကိုရင်ကမပြည့်စုံမဘူးဆိုမှာတိမ်လုံးအလို့ကိုတိမ့်ကြုံလို့ရရှာတယ်ဒါကြောင့်မီတွေတော့ဂေါ်ရီမီကလွှဲရင်ပဲမီတွေမှမကောင်းဘူးဆိုရဲစကားရှိခဲ့啊ခင်မေးဆိုရဲမင်းမမီးကင်စေးမရှိရဲ့မင်းမရုပ်ပဲဒေါ်တီဦးမရဲ့စကားကြောင့်ချေးရင်အင်ကအကြော်တဲ့ကတိမ်မွေလေးကလူကသာခုနှစ်နှစ်ပဲရှိသေးပေမဲ့အွယ်နဲ့မမြောင်း ပါတာတရား会社なの。どうやっててもろ、戦やくれるへ。ငါဒါညွတ်သော်လူကြီးစကားလေးနားမထောင်ပါဘူး。သူ့ကိုစုံးမတိုင်းနင်းတို့တိမ်ဝဲချပြတော့နေမှာရေးချရှေ့ငါတေးပြပြီးဟေးလို့တော့ပြောယူရတယ်。တို့လူကြီးတွေတော့ဥပုပ်တင်းကိုမဲမဲမစောင်းနိုင်ဘူး。တိမ်ဝဲလေးကဥပုပ်ရတဲ့ယောဂီဝဲစုံလိနေဘလောက်အေးချန်လိုက်တဲ့ကလေးလေ。ဒီလိုသူတို့ခေါင်းကိုနှိမ့်စက်နေရေခင်မိတ်အထယ်အာကူတို့ပဲဟေး。 ဒီကောင်မဘေးအချက်ပြန်ခင်ရမလဲမသိหูပြောနေစမှာပဲ तै မွေးတို့အိမ်ထဲကငိုတဲ့ကိုကြားလိုက်ရတယ်ခင်မေးဆိုတဲ့ကောင်မခလေးကိုရိုင်းရည်နေပြန်ပြီထင်တယ်ဒီကောင်မလှုပ်ပုံနေတိတ်လုံးနေပြီငါတို့သွားပြောကြရအောင်ပဲတို့ဒီ ông မရဲ့ဇကားချက်ကျဲလူတွေကအေးဟုတ်တယ်သွားပြောမယ်ငါတို့ပဲသွားလို့မကောင်းဘူးရောက်ွက်လူကြီးကိုကခေါ်ပြီးသွားမယ်လို့ပြောစင်းနေရောက်ကလူကြီးအိမ်မကအိုးဆူလိုက်ခြိသေးသွားကြတယ်အဲ့ဒီနောက်မှတော့ ယောက်ွက်လူကြီးနဲ့တော်ထီအောင်မလို့လူစုဟာခင်မေတို့ချန်နယ်ကိုဝေသွားကြတော့တယ်။မြင်းဝင်းကမတက်တာတော့လာပါပေါ့။ခင်မေဟာချိန်လုံးကိုအားကုန်လွှဲနေတယ်။တိမ်မေးလေးကိုမရမနာရိုင်းနေနေပါတယ်။တိမ်မွေးရဲ့တခုလုံးအရှိုးရော်တွေပြဘွားလူအုပ်စုကိုမြင်တဲ့အခါခင်မေဟာချိန်လုံးပစ်ချပြီးလျှောက်လာပါတယ်။ဘာကိစ္စလဲရှင့်။အလူခန်မှုဆိုရင်ကျမယောက်ျားလာမလာခဲ့ပါ။အလူခန်မှုမဟုတ်ပါဘူး။ခ먀တိမ်မေးလေးကို မဒီအရိုက်နေနေအထက်လာခဲ့ရပါခင်ဗျာတို့မောင်ရဲ့မိန်းမဆိုတော့ကြောက်တော့တီးပါရယ်တို့မောင်ကိုတော့ချိတ်ခင်စုံမဲလို့ယူခဲ့သေးတာပဲဗျာတူကလေးကိုလည်းခင်ဗျာချိတ်ခင်ရမှာပေါ့လူမမဲ့ကလေးတယောက်ကိုဒီလောက်အထိမရိုက်နေပါနဲ့ဒိမ့်မွေလေးကကိုရင်ကခြွေရင်းနေခြားတဲ့ကလေးပါကျောင်းအင်းနေနဲ့ခင်ဗျာကိုပစံနေထားလို့မရရင်ဒီကလေးကိုကြောက်ခေါ်ထားပြီးတို့မောင်ပြန်လာတဲ့အထိထိန်းသိမ်းရလိမ့်မယ်ရက်ွက်လူကြီးအပြောချာ ခင်မရညနာကိုမဲ့ရွက်ပြီးနေပါဦးရှင်းရဒီလိုပြောရပါမို့လို့လေကျမတို့ရဲ့ကိုရီကိုလာကိစ္စကိုဝင်းမစွတ်ဖက်ပါနဲ့리든မောင်မနဲ့ပြောလိုက်ပါတယ်ခင်မစကားကြောင့်ယော့ကွက်လူကြီးဟာညနာတင်းမောသွားပြီကျုပ်ကဟောဒီယော့ကမှာတာဝန်ရှိရဲ့ယော့ကွက်လူကြီးဥုံအောင်မပဲကျုပ်ရဲ့ယော့ကွက်ထင်မှာဖြစ်ပြနေရမတရားမှုမှန်းသည်။ဖြင်းရှင်းပြောတော့ကျုပ်မှာတာဝန်ရှိတယ်လို့ပြောလိုက်တဲ့အခါခင်မရညနာအရောင်ပြောင်းသွားပြီ။ ఓ ကျမရွက်ကလူကြီးမမသိလို့ပါရှင်။တိမ်မေလေးကိုတာသည်အရင်းလိုကျမကချစ်တာပါလူကြီးရဲ့။ကလေးစုတော်မျိုးကတခါတလေဒုံးနဲ့ချောင်းနဲ့မှကြောက်တာမဟုတ်လား။ဒါကြောင့်ချိန်လုံးပြပြီးစုံမနေရတာပါ။ဒါကိုလူကြီးအနေနဲ့အထင်မလွဲပါနဲ့ရှင်။ကျမကြောင့်လေရွက်ကကောအနောက်ရှင်မဖြစ်စီရပါဘော။လူကြီးရောမကြိုက်ရင်ကလေးကိုပစတ်နေပဲစုံမပါတော့မရှင်။ကျမခတိပေးပါတယ်လို့ပြပြတည်းတောင်းပန်လိုက်ပါရ။ရွက်ကလူကြီးဟာ ခင်မရဲ့စကားကြောင့်ကောင်းတဆဆညိအေးကြခလေးကိုဆုံးမှလာလေဆုံးမှလာပေါ့ဒါပေမဲ့တရေလုံးမလုပ်ပါနဲ့ကြုံတို့တည်ရသလားတိမ်မွေလေးဟာလူကြီးဆုံးမှအမယ်ခလေးမျိုးမဟုတ်ပါဘူးနောက်ဒါမျိုးမဖြစ်ပါစေနဲ့ခမရုံးနဲ့ပတ်သက်ပြီးနောက်တဲ့ရွက်ွက်ရဲ့တိုင်တန်းတန်တွေကြုံမချားချင်ဘူးလို့ရာဇသတ်ံပေးပြီးလှည့်ပြင်းတော့ပါလေရွက်ွက်လူကြီးရဲ့ထွက်သွားတဲ့အခါခမဟတိမ်မွေလေးရဲ့ညွက်ကိုလိန်ဆွဲလိုက်ရင်နင့်ကြောင့်ငါအပြိုးခင်ရတာ နောက်တစ်ခါအတန်ပြင်းပြဲချင်နင်းကိုအတန်တိတ်တင်းနဲ့ဆုံးမပြမှာလို့ကြိင်ဝါလိုက်ပါတော့တယ်ကုတုမကိုဘိုးရာကပြန်လာတဲ့အခါခင်မေကအကိုကြီးတို့ရက်ွက်ထဲကလူတွေကလည်းခင်မေကိုဝိုင်းနှားစားနှားနိုင်တာကြိပြီးမနာလိုဖြစ်နေကြတယ်အကိုကြီးရဲ့တချို့လူမနာလိုစိတ်နဲ့မျိုးလုံးဒေါထော့ကြည့်နေကြလို့ကိုသားတမီကိုဆုံးမတော့မှာဝေးဘက်ကရဲ့ချင်းနေကြတယ်ခင်မေတော့ဒီရွက်ကထဲမှာလုံးဝနေခြင်းစိတ်မရှိတော့ဆိုပြီး တူမရင်ခွေနဲ့ကိုခောင်းဝီရင်းနဲ့ပြောလိုက်ပါတယ်မိမဖြစ်သူရဲ့စကားချက်တူမမျက်မှောင်ကျုတ်သွားပြီဟုတ်ရလာခင်းရာကျုပ်တို့ရောက်ွက်ထဲကလူတွေကစိတ်ကောင်းရှိကြပါတယ်ခင်းရယ်ခင်းအမြင်လွဲနေပြီးခြင်းတယ်လို့ပြောလိုက်ပါတယ်ခင်းမိကနှုတ်ခမ်းစူမူနှွေးလိုက်တယ်ဟောအကိုကြီးကလည်းမိမတွေရဲ့စိတ်ကိုမိမချင်းအတီးဆုံးပဲတူရည်ရဲ့အကြီးရကခင်းကိုအကိုကြီးရဲ့ငောင်မိမဆိုရဲ့အတီးနေ key ရတယ်လို့ကြီးကြိကြတာခင်ကအကိုကြီးကိုချစ်တယ်လို့တိမ်ဝေလေးကိုလည်းတမီးအင်းလိုချစ်ပါရယ်ဒါပေမဲ့ရေးရှိမှပဝင်းချင်းကမိဒွေးဆိုရဲ့အချောင်းပြချနေတဲ့တိမ်ဝေလေးကိုတွေးထုတ်ပေးချင်ဘလို့လို့မလဲခင်တို့ပဝင်းချင်းကတွေးထုတ်မှုကြောင့်ဒီမိတော်စုလေးပျို့ကွဲပြစီမှာသိဆိုးရနဲ့အကိုကြီးရဲ့ခင်တို့ဒီနေရာကပြောင်းရအောင်နော်တောင်းမမအကိုကြီးရဲ့ခြံထဲအိမ်ရှိသေးတယ်ဆိုအဲ့ဒီမှာပြောင်းနေကြရင်မကောင်းဘူးလားဂုဏ်သိက္ခာရှိလေအကိုကြီးမပင်ပန်းတော့ဘူးပေါ့ น้องกูจีโลပြောလိုက်တဲ့အခါမှာဒုံးမကအလေးနဲ့စဉ်းစားလိုက်တယ်။သူ့လက်မပေါ်ခေါင်းမိထားတဲ့ခင်မရဲ့ချော့ကိုပွတ်တက်လိုက်တယ်။"ကဲပါခင်။ခင်ပြောတာတွေကတဘာဝကြပါဗါး။အကိုကြီးတို့ဒုံးမကချင်းကိုပြောင်းနေကြမယ့်လေ။ခင်ဘာမတွေးမိနေတော့ဟုတ်ပြီလား။ပြောလိုက်ပါတော့။ခင်မရသူမဆင်နာပြေးဝတ်ထားတဲ့အခါဒုံးမကိုရှင်ရှင်ဆာဆာစီစိုက်ချင်ရှုပ်ကနေနန်းရှာလိုက်ပါရဲ့။ကိုဒုံးမကြီးက မိမစကားနာထောင်ပြီးတောင်ပေါ်မှာရှိတဲ့ချန်တွေကိုကြောင်းရွှေခဲ့ပါတယ်တောင်ပေါ်ချန်ဟာကုံးမှုမှုရဲ့အထက်မှာရှိနေပါတယ်ဒီပင်ဆောပင်နေနဲ့ဝေးစားနေတယ်လို့ချန်ရဲ့အလေးမှာရှိရရင်းနေကြီးအောင်နှစ်ထက်ပြင်းတော်အိမ်လေးရတယ်နေချင်းစပွဲပြင်းတော်အိမ်လေးရဲ့အုတ်တက်ကဘာပစ္စည်းမှမရှိပဲဟင်းလင်းနေတယ်လို့အပေါ်ထက်မှာတော့ဖျားခဲနေတဲ့အိမ်ခဲတုံးခဲပါရှိပါတယ်ပစ္စည်းတွေအားလုံးနေရချတာပြီးချိန်မှာတော့တုံးမောင်တို့လင်းမြောက်ကတခဲ သိမ်မွေလေးကတကဲအတီတီအိယော်ဝင်ခဲ့ကြတယ်သိမ်မွေလေးဟာသူမရဲ့လောရုလုစဉ်အတိုင်တပတ်သေးတော့လက်လေးနဲ့ဖျားကိုအာယုံပြုကတော်လိုက်ပါတယ်ပြီးတော့တိုးစောင်းနဲ့တောင်းစန်းနဲ့ရောင်စောင်းနဲ့ဒီကိုမျက်တာပိုးအမားတန်းဝေးရမျက်တာပိုးသာပြီးချိန်မှာတော့လွှာဆောင်လေးကိုချုပ်ပြီးတော့တစောင်းလေးအိတ်ဖြောသွားတယ်သူမနှစ်ချိန်စွာအိမ်မိုးချသွားချိန်မှာတော့သူမရဲ့အိမ်မက်သေးကိုဝေးဖြူစင်ချဲဝဲအဖိုးတူဦးရောက်ရှိလာတယ်အဖိုးကသူမရဲ့လက်ကိုဆွဲရင်းနဲ့ အေးရဲ့ပြေကိုခေါ်ထုတ်ထားတယ်။တောင်ကိုတေတခုရောက်တော့အဖိုးကတောင်ဝင်းနဲ့အဝေးကိုညွန်ပြတယ်။"သမားကြီးလိုက်တဲ့အခါပြေးလွှားနေတဲ့လူတွေနဲ့အတူမြေခုံငွေတွေကိုပါတွေ့လိုက်ရတယ်။""သမားတန်တအုံးငေးကြည့်နေတော့မှပဲအဖိုးအိုဟာပြောက်ခွေသွားပါတော့တယ်။""အဖိုးအဖိုးဘယ်ရောက်တော့လဲ။""သမားရီရွတ်တဲ့နဲ့အတူကြီးလိုက်တဲ့အခါအိတ်ခဲနဲ့ပြန်ရောက်နေပါပဲ။အိမ်မ애လူလူတကယ်လူလူဖြစ်ရချာဇဝေဇဝါဖြစ်သွားရတယ်" ဒါကြောင့်အဲ့ရထားပြေခြံနဲ့ဆင်းကြီးလိုက်တယ်။ခုနကအဖိုးခေါ်ပြတဲ့နေရာဆင်းလျှောက်သွားပြေးကြည့်မိတဲ့အခါမှာအဝေးစီမှာမီးရောင်မင်းပြပြအိမ်မီးတွေကိုတွေ့လိုက်ရတယ်။တောင်းရင်တခုတော့ပကတိတိတ်ဆိတ်ငြိမ်သက်နေပါရဲ့။အင်းခုနကအဖိုးပြတော်ကလူတွေပြေးလွှားနေကြလို့မီးခိုးတွေကိုပါတိတ်ခဲ့ရတယ်။ခုကြတော့ဘာမှမရှိပါလား။ဘာကြောင့်မှလဲ။ငှားစီရောက်လာတဲ့အဖိုးက ဟုတ်တယ်ကျန်တကားရောအိမ်တကားပါပိတ်ချာလေးရနဲ့ဘယ်လိုလုပ်အိမ်နဲ့ရောက်လာလဲအဘိုးဟာတမားဒီဝါငကောင်းနေမြတ်တယ်ဘာတွေဖြစ်နေပြီငါ့ကိုနှမိတ်ကြိုပြခဲ့တာလားဒီတိုင်းစောအခုမြင်နေရတဲ့ရွာလေးမှာအနေရှိနေပြီဘာလို့ရောက်မလဲငါဘာလို့ရောက်မလဲတိမ်မွေလေးဟာအထွေးနဲ့အထူဘေးကန်နဲ့ချီတန်းနဲ့အိမ်နဲ့ပြောင်းဝင်ခဲ့ပါတယ်နောက်တနည်းမနဲ့တိုးမောက်တရား မြလုံးဖြူမျက်စင်ဖြူနဲ့အချင်နဲ့လက်ပဲချင်းနဲ့ဟာတချန်လုံးလေးနှဲ့နေပြီဒီကလစ်ဖိရောက်သွားလိုက်ခင်ခင်ရီရုပ်ပြီးခင်မေကိုလန်ခေါ်လိုက်ပါတယ်ခင်မေရောက်လာတဲ့အခါသမီးကိုရှာနေတာခင်ခင်တွေ့ပြီလားဗာမက်ခိုင်းလိုက်သေးတယ်ခင်မေကပြုံးချိုတဲ့မျက်နှာနဲ့အမလီမင်းရလိုက်ကြအကိုကြီးရင်တို့ရအူဒီတော့သမီးလေးကိုခိုင်းရပေါ့မလားရှင် ဒီကလေး베니아တော့စုံနေလဲမှမတိတာ။နာတဲ့နဲ့ပြောလိုက်ပါတယ်။ခင်မရဲ့စကားကြောင့်တုံးမတို့ဟာစဉ်းစားရကျက်သွားတယ်။ဒါကြောင့်ဆိတ်ရုပ်ထေးရနဲ့ခေါင်းကိုကိုဖောက်လိုက်မိတယ်။ဒီချိန်မှာပဲကျန်ရှိမှာ၊စူညံတန်တွေကိုကြားလိုက်ရတယ်။အတန်ကြာတုံးမတို့လက်ချီလိုက်တဲ့အခါမှာလူအုပ်စုလိုက်ကျန်တဲ့ဝင်လာလာတွေးလိုက်ရတယ်။အဲ့ဒီလူတွေရဲ့လက်မှာတိမ်မွေးတို့ဟာရက်ကန်ရက်ကန်နဲ့ပါလာပါတယ်။တုံးမဟာရင်ထိတ်သွားပဲ။ ချင်ဝော့ကိုခြေလန်ခြေကြီးနဲ့ရှောက်သွားတယ်ဘလို့ပြကြလဲဗျကျွန်တော်သမီးလေးဘာဖြစ်လို့လဲဗျဒိုးမောင်ရဲ့အမေကြောင့်လူတစ်ယောက်ကတိမ်မွေးလေးကိုဆောင့်တွန်းလိုက်ရင်ခမယာသမီးကိုကြည့်ပြောထားဗျကျောက်တို့ယောက်ကနမိတ်တို့အယူတို့တိတ်ကြီးတာစောစောစီစီယွာလဲလာပြီကြက်တိမရှိရအောင်ရှောက်ပြောနေတယ်မကြည့်မချမ်းတဲ့နဲ့ပြောလိုက်တဲ့အခါကျဲလူတွေကပါဟုတ်တယ်ဖြို့ကျောက်တို့ယောက်ကတောင်းရကိုအကြီးကလောက်ကင်ဆားနေကြတာ ကျုပ်တို့ဘလောက်အယူရှိတလေဆိုရယ်ကျုပ်တို့ဘိုးဘွားဆင်းဆက်တောင်ရတဲ့ဝင်တော့မယ်ဆိုရယ်အိမ်ကအောင်ဒီပြိဘဲကကိုချိုးပြီးမာစောင့်သွားကြဗျာစိုးစိုးစီစီငယ်စိုးထိုးတန်ချိုက်တောင်ဘယ်သူမှအလိုမတော်တော့ဘို့နမိတ်မကောင်းတဲ့အထွတ်လုပ်ငန်းခွင်မှာအနည်းအကျုံမှာတိတ်ကြောက်ကြတယ်ဒီကောင်းမလေးကရွာလေးကလူတွေကိုလိုက်ပြီးနမိတ်မရှိရတဲ့ရှောက်ပြောင်းနေရယ်သူကြောင့်ကျုပ်တို့အလိုလုပ်ငန်းခွင်မဝင်ရတော့ဘို့အဲ့ဒါခမယာတီးရလားတခြားမျိုး ဝိုင်းပြောကူကြရယ်နေနေကြပါဦးဗျာကျွန်တော်သမီးဘာရီပြောလေဆိုတာပြောပြပါအောင်ဗျာဒိုးမိုင်စကားကြောင့်လူတယောက်ကပါပြောရအောင်ပါလေဗျာကျိုးတို့ဒီရွာလုံးမီးတော်မှုဖြစ်တော့မယ်ဒီနေရာကလည်းအမြန်ပြောင်းချဆိုပြီးကြက်တီမဲတဲ့စကားကိုလျှောက်ပြောနေဟာခမရတို့လူ widetilde တေမလို့ခွင်းလုံးလိုက်မယ်ယောက်တို့ကဆိုရင်တော့ကျိုးတို့ကိုအဆိုးမဆိုးနဲ့ကျိုးတို့အဲ့အတွက်နမိတ်ဆိုးစင်မဲအရာဆိုရင်လူကြီးကလေးမခွဲချောက်မှတ်တော့တော့အောင်စုံးမှဖြစ်မယ် ကိုကလေးကိုနှမ်းအောင်ထိမှားဒီကလေးကိုကျုပ်တို့ရွာပဲခြေဦးမလဲစီနေလို့ကြုံသွားပြီလက်ပြန်သွားကြတယ်ဒုမော်ကရှက်ထိုးတာကြောင့်မျက်နှာတစ်ခုလုံးနေရဲနေပြီခေမီကမကြခင်တင်းမာတော့မြေတာဘာနယောက်ရဲ့အချင်းနေကိုရိတ်ဆားမိပြီးမယ်တေတေအမှုရနဲ့နှုတ်ဆက်နေပါတယ်ဒုမော်ကပေမွေးရဲ့ပခုံးကိုဆုပ်ခါရိုးစက်သမီးအရင်းကသမီးဓာမျိုးမလောက်ဘူးပေါ့ဘာကြောင့်လူကြီးတွေကိုအနှောက်ရှက်ဖြစ်အောင်တော့ပြောရတာ အခုသမီ no liebe, းကြောင့်ဖေဖေအပြိုးခင်ရပါပဲ။ပြောစက်သမီးလို့ခင်မမေးလိုက်ပါရယ်။တိမ်မွေလေးဟာစွွင့်မူရှက်တန်းနေတဲ့မျက်လုံးပြူးချင်းနဲ့ဖောက်ခင်ကိုကျွင်မဟုတ်ပါဘူးဖေဖေ။သမီးနှောက်ရတာမဟုတ်ရပါဘူး။ညာသမီးသမီးလေအိမ်မက်လိုလိုတကယ်လိုလိုနဲ့ထူးဆန်းတဲ့အဖြစ်နဲ့ကြုံခဲ့ရတယ်။သမီးစီကအဖြူရောင်ဝတ်ထားတဲ့အဖိုးအထည်ရောရောက်လာခဲ့တဲ့ဖေဖေ။သူ့အသမီးလက်ကိုဆွဲပြီးတောင်ကုန်းအောက်ကိုညုံပြရယ်။ အဲဒီမှာလူတွေပြေးလွှားနေကြပြီးမီးတောင်ကြီးတလို့ကြီးမြင်းနေရတယ်။ဒါကြောင့်ရွာသားတွေကသွားပြီးတတိပေးမိတာပါလို့ပြောလိုက်တဲ့အခါဒုံးမွေမျက်နှာကွက်ကနေပြက်သွားတယ်။ဒင်းမမှုဒေါသကြီးရတယ်။မျက်နှာပေါ်ပျောက်သွားပြီ။"သမီးတို့ဖိဖိနားလေလေသမီး။ဒါပေမဲ့လောကမှာတချို့သောလူတွေအထက်အแม่နိုင်လည်းမကောင်းဘူးသမီးရဲ့။သမီးကစည်စနနဲ့ပြောပြမိတယ်။ဒီကလူတွေဟာအယူသိသိရလူတွေဖြစ်နေတယ်။ဒါကြောင့်ဒီကလူတွေနဲ့ခင်းအောင်နေပါသမီးလို့ပြောလိုက်ပါလေ။ ဟုတ်ကဲ့ပါပြီ။တိမ်မွေးနောက်ဆိုဒီလိုမဖြစ်အောင်ကြိုးစားပါမယ်။တိမ်မွေးလေးကပြောဆိုပြီးအိမ်ထဲဝင်သွားတယ်။ကေမရတုံးမောင်ကိုမကြည့်မနေချင်အကိုကြီးကလည်းလေ။တမီးလေးနောက်ဒီလိုလျှောက်မပြောမစုံပါပဲ။ဘာလို့လျှောက်ပြောနေမှမသိหော်တကယ်ပါပဲလို့ရီယူလိုက်တဲ့ခါမှာတုံးမောင်ကတည့်ပြင်းချရဲ့။တမီးလေးအချောင်းအကိုကြီးထည့်ပိုးပြီးဘယ်သူမှမသိနိုင်ဘူးခင်။တချိန်ကျရင်ခင်ကိုတမီးလေးနဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြဖြစ်မယ်ထင်ပါတယ်လို့ပြောလိုက်ပါတော့တယ်။ ခင်မေတို့ဒိုးမောင်အိမ်မရှိနေတဲ့အထက်တိမ်မေလေးကိုကောင်းကောင်းမွန်မဆက်ဆန်းနေအိမ်အလုပ်တွေဘာတစ်ခုမှမခိုင်းတဲ့လို့သမီးဆိုရခိုးတက္ကသိုလ်ကပဲဆက်တော့မချဘူးတိမ်မေလေးဟာခင်မေရဲ့စိတ်ဓာတ်ကိုသိပြီးမယ်လူတွေအပေါ်အပြစ်မမြင်ပဲမြင့်တာထားတဲ့စိတ်ကြောင့်ခင်မေဘလို့ပဲဆက်ဆန်းပါစေသူမအထက်အပြောင်းအလဲမရှိပါဘူးဒိုးမောင်ကုရတယ်ခင်မေရဲ့ဘလူးရုပ်ကိုမမြင်ပဲမင်းသမီးရုပ်ကိုသာမြင်နေတဲ့အထက်လူရွေးရမဲနေဆိုပြီးချိန်နေနေရတယ်ဒီနေ့ညနေဆောင်တစ်ခု တုံးမောင်လိုညစာစားတော့စီမှာအဝေးကပြန်လာတဲ့အောင်ရေးစုံရတဲ့တွေကိုကြားလိုက်ရတယ်။တုံးတော့သာလဲစာကိုရက်ပြီးချံပြင်းပြေးထွက်ကြီးကြတယ်။တောင်ကောအောင်ကိုကြီးလိုက်တဲ့အခါမှာပြေးလွှားနေတဲ့ရွာသားတွေကိုတိတ်လိုက်ရတယ်လို့အိမ်ကောင်မတို့ကလိုက်တဲ့နေရဲ့မိခိုးတွေကိုပါတွေးလိုက်ရတယ်။ရွာသားတွေရဲ့အော်ဟစ်ပြေးလွှားတဲ့အသံကြောင့်တိမ်မွေလေးဟာမျက်ရည်ယူဝဲမတတ်စင်မကောင်းဖြစ်သွားရှာတယ်။တုံးမောင်ကအဲ့ဒီအဖြစ်ကိုနှေးဆိုင်ခြင်း။အင်းငါသမီးပြောတဲ့အတိုင်း သူတို့ရွာလေးမှာတကယ်ကိုကြုံတွေ့နေရတာပဲမင်းတို့သူတို့ငိမ့်နိုင်ပါစေလို့စူတောင်းယုံကလည်းဘာများတတ်နိုင်ပါ့မလဲလို့တီတိုရီရွလိုက်တယ်ခင်မေကမျက်နှာကိုမသိမသာမလဲရရင်ဟုတ်တယ်နော်အကိုကြီးခင်တို့သမီးလေးပြောတဲ့အတိုင်းဖြစ်နေပြီသမီးလေးကတကယ်လူချူးစမ်းပဲသမီးလေးကတော့ညုံ့သွင်းပြစားလိုက်ရင်အကိုကြီးကုံကန်းမောင်းစရာမလိုတော့ဘူးလို့ခနေတယ်လို့ရွေးတယ်လို့စကားဆိုလိုက်ပါတယ်မီးတော်မှုဖြစ်ပြီးနာယွေခက်ကြားတဲ့အခါမှာတော့ယွာသားတွေက မျိုးကိုငြိမ့်တန်နိုင်ခဲ့ပါရယ်အချိန်နေအေးစေသွားတော့မှဒိုးမတော်တုံးရောက်တာအိမ်ထဲပြန်ဝင်ခဲ့ကြတယ်။သမေးဝမ်ကိုအပီးသက်စားတော့ပြီးချိန်မှာတော့မျိုးကူတို့မကိုတို့မောင်ရှိတလားဗျဆိုရဲအတန်ကိုကြောက်လိုက်ရတယ်။ဒိုးမအိမ်နကောက်ကိုတောဖွင့်ကြည့်လိုက်တဲ့အခါဩကိုလဝင်းပါလားမိုးတော်အတော်ချုံနေပြီဗျာမလန့်စဖို့အလားထုတ်ရင်အရေးကြီးကိစ္စရှိနေပြီထင်တယ်။ကိုရောင်ဝင်းဆိုတကားအိမ်ထဲဝင်ထွက်လိုက်ပြီ ဟုတ်တယ်ကိုတို့မောင်ကျုပ်ဒီညနေပဲအော်ဒါရလို့ခမရရကောက်လာငားတာဗျကျုပ်ရလက်ပတ်အိတ်တွေကိုခမရရကောပို့ပေးရမယ်ဖြစ်မလားလို့မေးလိုက်တဲ့အခါကိုတို့မောင်ကစိတ်အေးစောအောင်ကိုထထယူတိုင်း ਨੇ လောင်းစင်းရမတော်လက်ပတ်၆တွေပို့စရာရှိတယ်ဒီရတဲ့ဆိုရင်တော့ရတယ်ဗျလို့ပြောလိုက်ပါတယ်ဒီရတဲ့မဟုတ်ဘူးကိုတို့မောင်ရမနေ့ဖြာကိုခမရထီကထွက်ပေးမှရမှာတပတ်ကကုန်လက်ခင်မဲ့လူတွေကရန်ကုန်ကစောင့်ရမှာဗျာ ဒီော်ဒီနေ့မနက်၃နာရီလောက်ထွက်ပြေးရောက်มาဗျို့ကုလားဝင်းရဲ့ဇာခါချောဒုံးမောင်ကကောင်းကုတ်စည်းစားလိုက်တယ်။ဒုံးမောင်အမူအရာကိုကြည့်ပြီးလာဝင်းကမပြေနိုင်ဘူးလို့တော့မငင်းနဲ့ကဒုံးမောင်ဟာကျောက်ထည့်အချင်းမီးပို့ပြီးသိတ်အေးကြီးနေလို့ပါဗျာကာခါကိုကျောက်ပို့ပြီးပါမယ်ဗျာပြောလာတဲ့အခါဒုံးမောင်ကပို့ပြီးအောင်မပို့ရအေးမကြီးပါဘူးဗျာကျောက်ကသိပ်မကောင်းဘူးပြင်စီဖို့အချင်းယူရအောင်မယ်ဗျာ อาบยาเปียกเว่นไม่จี่เลยแม็บู่ไดเลโลย่าบาดิดีเหมือนแหละไปถั่วบี้บ่ะบ่ะโนบอกูโดม่อหยาดีมาชิยะก้าเรอะอาละจกเส้นแซบีบีบ่ะอารอเน่ถั่วเน่จ่าขะมย่าก้าตะซี้เป็นมื่มาชิเนียบ่ะโกลาเว่นเยอะเจจิญดองซอมมุจ่าโดม่อดิหยาอ้าโดอาหนาผิดตัวเบเกบ่ะบ่ะต้งนายจายจกลาเกบ่ะเมขะมย่างวยเชปีโดดตาเปลี่ยนเน่บีโดอะปูงวยแล้วเป้เสียมาโลบ่ะบ่ะย่าบอกไลบ่ะได้ တကယ်မလားကိုလောင်ဝိယမျက်နှာရှင်ပြသွားပြီကာဘိုးငွေကိုထုတ်ပြပါတယ်ကျေးဇူးတင်စကားအထက်ထက်ပြောပြီးထထပြန်သွားပါတော့တယ်အကူကြီးရဲ့နားရည်ရကဘလုံးမရှိသေးပါဦးအလောကပေါ်လာပြန်ပြီခင်တော့အကူကြီးကိုလွှမ်းရအောင်မှာပေါ့ကုံဘုတ်ပြရနဲ့အမြင်ပြင်းလာမယ်နော်တိလာအေးရတဲ့လဲချရဲ့ပြောလိုက်တဲ့ခင်မေစကားကြောင့်တုံးမာသူမရဲ့ကိုယ်လုံးလေးကိုစွဲဖက်လိုက်ရဲ့ တလကူးတရေမကြောက်ပါဘူးခင်ဗျာအလုံးစုံ၄-၅ရက်လောက်ပါပဲဘာဖြစ်လို့လဲမသိဘူးခင်ဗျာကိုကြီးတို့ခေါကုံတော့ပူအောင်မှာစေရက်တမျိုးကြီးဖြစ်နေတယ်ကိုလောင်ဝင်းကိုအာဏာလုပ်တာလက်ခံလိုက်ရတာမတော်ချင်ဘူးခင်ဗျာညဉ့်ညူစကားဆူရတယ်ခင်မီကဒိုးပေါ်ရေခွေနဲ့ခေါင်းတိုးဝင်လိုက်ပြီးခီးသေးတော့ကကြီးဒီလိုလိမပြောမှနဲ့အကိုကြီးခင်တို့ကအကိုကြီးပြင်လာမယ့်ချင်းကိုအိမ်ဘော့ဝါကနေလေပင်ကလည်းအုတ်ဖြစ်မတဲ့စောက်မြုံနေရသူတွေပါ အကိုကြီးလမ်းခီမှာချောမောဖို့ဖယံမှာစူတောင်းရတယ်အမောပါပဲခင်းကူရသမီးလေးကိုပါစိတ်ချပြီးတော့ပါနော်အကိုကြီးပြောလိုက်တဲ့ခါမှာတူမကနှဘူးပေါ်လက်တင်ပြီးခင်းကိုစိတ်ချပေးမယ်သမီးလေးကိုစိတ်မချဖို့ခင်သမီးလေးကလိမ္မာရည်ကြည်တယ်ခက်လေးတစ်ယောက်ဖြစ်ပေမဲ့သူ့ရဲ့မွေးရော်အထူးကြိုးမှုတွေကြောင့်ပဝင်းချင်းကတစ်မျိုးထီမှာစိုးရတယ်ခင်မေကတူမပေါ်မျိုးလုံးလက်ချင်းအကိုကြီးပြောတာခင်နားမလဲ ဘလို့ထူးစမ်းတာလေဆင်းဝေးစားတယ်လို့ဟန်နဲ့မေးလိုက်ပါတယ်တကယ်တော့တမိလေးဟာသူ့တို့ကောင်းချီရောက်ပါကိုကတဲ့ချင်တော့ကသူ့မြောက်ကောင်အငားอยู่မောပြီးကုံမို့ပေးရတဲ့လူတယောက်ပါတနေ့ဟောဒီတောင်မကကောင်လေးကိုနန်းမြိုလေးတစ်မြိုစီပေါ်သွားပို့ပေးရတယ်အဲ့ဒီမှာကုဘောအတွက်ဘယ်တော့မှမမေ့နိုင်တဲ့ထိတ်လက်တော့လုံးစရာကြီးတခုကြုံခဲ့ရတယ်ခင်ဒို့မောင်ကပြောစွင် စကားစားရဲလိုက်တဲ့အခါခေမေကအင်းအဲ့ဒီတော့ဘာဖြစ်လဲဟင်အကိုကြီးဘာတွေကြုံတွေ့ခဲ့ရလို့လဲစကားထအေးလိုက်ပါတယ်ဒုံးမကဗတင်းမောအပြင်ကတိုင်တိုင်သားနေလာမင်းကြီးကိုရီဝေစောငေးစိုက်ချင်အဲ့ဒီမျိုးလေးရဲ့မိန်လိုင်းအတိုင်းကိုကားကိုမောင်းခဲ့တယ်စည်းရုံးအရှိအနရောက်တော့ကိုကားရှိတော့ခလေးတယောက်ပြီးဝင်လာတယ်ကိုချင်းမီဗရေအုပ်ဖို့ကြိုးစားပေမဲ့အရှိတ်သိပ်ပြင်းတဲ့အထက် ဘလို့မမရခဲ့ဘူးဒီအချိန်မှာပဲအဘွားအိုတရားကားရှိပြေးဝင်လာပြန်တယ်ကိုတအားထိလိုက်ပြီးဘရိတ်ကိုအားကုန်ဆောင့်အုပ်လိုက်တယ်လုံးကနေအတန်ကြီးနဲ့ကားထိုးရဲသွားပြီမဲအရင်နောက်ကျသွားခဲ့ရတယ်ကိုစင်းကြီးရဲ့အခန်းမှာသွေးအိုင်နဲ့လဲနေအဘွားအိုရဲ့အဖြစ်ဆိုးကြီးကိုတွေ့ခဲ့ရတယ်အဘွားအိုရဲ့လက်တဖက်ဟာကိုကားဖိနှောက်ကိုပိပြီးညံ့ညက်ကျင်းနေတာတွေ့ခဲ့ရတယ်အဲ့ဒီမြင်ကွင်းကြောင့်ကိုယူမထက်တုန်လုံးခဲ့ရတယ် กิเมเดียญะလုံးအဆုံပြူးเจดွားပဲဟင်จ้างရတာစင်မကောင်းလိုက်တာအကိုကြီးအဖိုးကလက်တစ်ဖက်ကောက်အောင်ဝယ်ပြီးပွေချင်းပြီးတည်ဆုံးခေရပါသူ့အဖြစ်ကစိုးလိုက်ကြနော်အကိုကြီးရဲ့ဂားရှိကိုဖျက်ပြီး啊ခလေးလေးမဟုတ်လားဘလို့ဖြစ်ပြီးအဖိုးကအတိုက်ခင်းရလဲဒုံးမကတစ်ပြင်းရှက်လိုက်ပြတကယ်တော့အဖိုးကသူ့အတဲ့နဲ့กลีอဲ့အတဲ့ကိုလဲပြเกเต็นดွားတာပဲခင် ရင်တိုက်မှုဖြစ်နေချင်းမှာစေးယုံတွေကဆီယောင်နဲ့တူနာပြုတ်ရအပြေလွာရောက်လာကြတယ်။သူတို့ကပွဲချင်းပြီးတေးဆုံးနဲ့အဖေါ်ကိုမြင်တဲ့အခါအန်အိုးထိတ်လက်ဟန်နဲ့အဘေါ်ကြီးအကြောင်းကိုတဖော်ဖော်ပြောခဲ့ကြတယ်။"သူတို့ရဲ့ပြောချက်အရအဖေါ်ကဒီနေ့မှစေးယုံဆင်းခဲ့တယ်လို့စေးယုံမကူရင်မတော်တဆတိမ်မော်မှုနဲ့ရောက်ခဲ့တယ်ဆိုတာပါတီးခဲ့ရတယ်"ပြောလိုက်တဲ့အခါမှာခင်မီက"ဟင်?ဒါဆိုသူကကျမစိုးရီပဲဆက်တိုက်ကြုံခဲ့ရတာပေါ့" အတော်ကိုကန်နေနေလို့ပဲဖြစ်မယ်နော်ကိုကြီး။ကောက်ကျက်ချလိုက်ပါရယ်။ခင်မိအမေရောတိုးမကခေါင်းအခါရဲလိုက်ရဲ့။မဟုတ်ဘူးခင်။ခင်အဲ့လိုတည်းတိတ်မောသွားပြီ။သူကသူ့အបိုးရဲ့ကျမဆုကိုသူ့ရဲ့မြေတောင်ထက်နဲ့ပြောင်းလဲယူခဲ့တဲ့လူတစ်ယောက်ပါ။သူပထမအချက်စျေးရုပ်ကိုယောက်ခဲ့ခြင်းဟာစပယ်ယာနဲ့ခီးသည်တဲ့တရားကိုကဲခြင်းလို့သူ့တဲ့ရောအပြင်းအแรงရပြီးယောက်ခေရတယ်။သူကအလုံးကတေပြီးလို့ယူစားပြီးရေခဲတိုက်ကိုပို့လိုက်ခြင်းပါပဲ။ သူရေန <noise> ှလုံးခုံနှုံးနေသွေးအုံနှုံးနေပုံမဲ့အတိုင်းပြတ်ဖြစ်ခဲ့ရတယ်လို့သူတို့ပြောခဲ့ကြတယ်သူကိုစေယုံအိုကြီးခေါ်တယ်စေယုံကမစင်ဘူးတာမြစ်ခဲ့ပြီမယ်သူကတတော်悪いကိုကေတင်ရအောင်တောင်းဝင်နေရှိသေးတယ်ဆိုပြီးစေယုံကဆင်းသွားခဲ့တယ်ရေခဲတိုက်ထဲရောက်ပြီးမှာအသက်ပြန်ရှင်ခဲ့တယ်ယောဂီအဖိုးအိုရဲ့သူဆန်နေပြီဟောအဲ့ဒီအချိန်ကသူတို့မြို့လေးမှာဟိုးလေးတစ်ချောဖြစ်ခဲ့ရတယ်အချို့လူတွေကသူတို့စင်တယောက်ကိုမှာ ကောင်ရဲ့တိုင်းမြောက်ခေါင်းလားဆိုပြီးကိုကိုရိုက်မယ့်နည်းနဲ့တကယ်ကြီးလှုပ်ခဲကြရတယ်။ကိုကရည်ရွယ်ချက်မရှိပါပဲကျူးလို့မိရင်ရင်တိုင်းမှုကြောင်းယူချိုမရဖြစ်ခဲ့မိတယ်။ဒိတဘူဘီထူးဆန်းတဲ့ကခင်တီထားတဲ့အတိုင်းကိုမင်းမဟာမီဒင်းတဲမှာပဲတေဆုံးခဲ့ရတယ်။ကိုရဲ့သမီးလေးဟာမွေးရွာကကိုကြီးကချိုးတက်ခဲ့ရရှာတယ်။ကိုရဲ့သမီးလေးကိုရင်ထုမနာချဲနဲ့ယောဂီအဘွားအိုရဲ့မျက်နှာကိုပဲမြည်ယောင်နေမိခဲ့။တိုင်ဆိုင်မှုလားဘာလားတော့မသိဘူး။ယောဂီအဘွားဟာညာပဲလေ ငါပဲရောက်냐ပဲတည်ဆုံးခဲရသလိုကို့ရဲ့သမီးလေးပါလေညာပဲလည်းမရှိခဲရဘူးပြောလိုက်တဲ့အခါမှာခင်မေရမတိမသာမျက်နှာမဲ့သွားတယ်အယူမသိရနဲ့အကိုကြီးရဲ့ဒါတိုက်ဆိုင်မှုတစ်ခုပါပဲဒီလောက်မြင်းမြတ်တဲ့သူတော်စင်တစ်ယောက်ကလူငွေစားပြန်ဖြစ်နိုင်ပါမလားအဘွားကဝိဇ္ဇာလဲဆင်းကိုလိုက်သူဆိုရင်ထွေရပုတ်မှာပေါ့ဝိပဒနာလဲဆင်းကိုကျင့်ကြံသူဆိုရင်လေမျက်ပြိရောက်မှာပေါ့မဟုတ်ဘူးလားဒိုးမောင်ကခင်မေမျက်နှာကိုစိစိချင်း ကတော့ဒီလိုမထင်ဘူးခင်။ဘာကြောင့်လဲဆိုတော့ကိုသမီးတိမ်မွေးဟာနန်းလျှောက်တက်တဲ့အွယ်ကလေးကားရင်အဲ့တင်္ဃာတွေတွေ့ရယ်ဘလို့နေရပိဖြစ်ဖြစ်ဦးချကတော့တက်တယ်။သူမျိုးကလေးတွေစော်ကစားနေခြင်းမလဲသူကဖျားရုပ်ပုံနေပါတယ်။စော်အုပ်တွေချာမှာအချင်းကုံဆုံးခဲရတယ်။သူ့အသက်၃နှစ်အွယ်မှာတော့အချာ၃နှစ်ကလေးတွေနဲ့မတွေ့အောင်ညေရထမ်းမြက်ခဲ့။အဲ့ဒီအွယ်ကလေးကတန်ရှင်းစင်ခြေတဲ့အဖြူနဲ့အညိုရဝိတ်စုံတွေကိုတော့ သူရွေးချယ်ဝိဆင်ခဲ့သူငားနေရွယ်ခဲကအကာကြီးရက်ဒီမှာဥပ္ပဒရင်စောက်ယူခဲ့တာဒီနေ့အချိန်ပြီးပါပဲပြီးတော့သူရွေးမွေးရပါပါရမီတူးတို့ခုဟာအချို့သောအကြောင်းအရာတွေကိုကြိုတင်သိမြင်နိုင်ခြင်းပါပဲအိမ်မဲနဲ့ဖြစ်ဖြစ်သူစိတ်အာရုံနဲ့ဖြစ်ဖြစ်သူကြိုတင်သိမြင်ခဲ့ရတယ်တခါကကိုဂုံပေါဂန်နေမှာကားဘိန်းတွေဘိန်းအစ်တစ်မလဲနိုင်တိရနဲဒီတိုင်းမောင်းသွားတာလည်းရောက်တော့ကိုဖိန်းပောက်ပြီတိတ်မောက်ခဲ့ရတယ် ကဲကုန်းထုံးမစားပဲကိုဘာမမတိခိုက်မိမယ်ကိုုံလေးပြည့်စည်သွားတဲ့အတွက်ပန်းရှင်ကိုလျော်ချေးရအများကြီးပေးခဲ့ရတယ်ခင်တိမ်မွေလေးနဲ့ပသက်တဲ့အเจ้าကြီးကိုရှင်းပြလိုက်ပါတယ်ခင်မေကជីမွေကေဖွင့်တဲ့ကိုစက်မချလို့ရတာကြောင့်ကဲပါအကိုကြီးရဲ့အချိန်လေးကြည့်ပါဦးရှင်ဆယ်နှစ်နားထိုးပြီးနေပြီသုံးနှစ်သာမှမဟုတ်လားတမီးတော့အိတ်လိုက်ပါတော့နော်ဆိုရင်လည်းအိတ်ခန့်ခဲစီကိုပြိတ်လိုက်ပါတော့တယ်နောက်ဒီမနဲ့တိမ်မွေကြီးဟာ အဲ့ရောက်လို့နေစင်ပါပဲခေမရဲ့ဘလူးချင်းချင်းတဲ့ကိုကြားလိုက်ရရဲ့ဒီမေဒေါကိတောင်ပါလေအခုအိမ်မင်းနေပေမရှိဘူးခဲဒီချင်းကားစားပြီးငါးစကားကိုနားထောင်နေတာမဟုတ်လို့ကတော့နင်းကိုဂျပန်ခစ်တုံးကဂျပန်နေနှိတ်ဆက်တယ်လို့လို့ပြမယ်တောစက်ငါခင်လေးကအဝေးပုံကိုရှုပြီးရင်တစ်ထဲမကျဲပြောင်းရှောစက်မိလေးဖြစ်သူရဲ့စကားကြောင့်တိမ်မွေလေးဟာကျောင်းတကြီးအမိုးရာနဲ့အန်တီခိုင်းနာကိုတိမ်မွေလှုပ်ပေးချင်ပါတယ်ဒါပေမဲ့ တိမ်တိမ်ဝဲမှာလက်တပက်တည်းရှိပါတယ်ဘယ်လိုလို့အဝေးလျှော်အောင်မလဲအန်တီရေဒိုရင်တဲ့အတန်းနဲ့မေးလိုက်ကြခခေမေကမျက်နှာထိမျက်နှာထားနဲဒါရီငါမသိဘူးငါခိုင်းတော့နေလို့ရမယ်ဒီတကနေကိုချိန်လုံးမခံဘူးရေနှွေးဘူးနည်းမြန်နာတခုလို့ဆုတ်ပြတော့ပတ်ပြလိုက်မယ်ဒီလောက်ကြက်တိမရှိရဒုက္ခိတောက်ခင်ညာဒင်းပေကအမိုးနေတင်ပြီးသူတော်ကောင်းပြောနေတဲ့တော်လीဘာကြည့်နေရလဲအဝေးလျှော်ပြီးမှနင်းသမေးစားမယ် အသင်ရဲ့ကြီးကြီးနဲ့အော်ဟစ်လိုက်ပါတယ်။မိရွေးတော်ရဲ့နှူးမဆန်တဲ့ခိုင်းစေမှုကြောင့်တိမ်မွေလေးဟာတိမ်ငယ်စိတ်တွေလိုက်ထွက်သွားရတယ်။ဝဲနဲ့စိတ်ကိုမြိုသိပ်ချိတ်မရင်အဝှစ်ချင်းကိုတရွဆွဲယူခဲ့ပါရဲ့။အုတ်ကံကိုယောက်တော့အဝေးတွေကိုချင်ဘလို့လျှော်မှမတိအောင်ဖြစ်သွားရတယ်။နေရာတစ်ဖက်တွင်လည်းဘလို့လို့ကြီးပြော်လျှော်ရပါမလဲ။နောက်ဆုံးတော့တိမ်မွေလေးဟာဘာမှမထီတော့ဘဲဇလုံနဲ့ရေဖြီးလိုက်ကြတယ် ဆက်ပြမုန်းတွေထပြီးအမြုပ်တော့မှုလိုက်ပါတယ်ဆက်ပြမုန်းနေအဝေးတွေကိုကနစိန်ဒါဗီယနာခြေတက်ဗတ်နေအဝေးကိုဖင်လက်တက်ဗတ်နေနဲဘရက်ကိုကန်လိုက်ပါတယ်တိမ်မေလေးဟအချိန်ဂျာမြင့်စာအဝေးတွေကိုခဲရခဲစေရှော့ဖို့ရရရှာတယ်အဝေးရှော့ပြီးတဲ့အခါခြံထဲအမိုက်ကြီးလဲကျရတယ်တချဲလုံးပြောင်းစီအောင်ရှင်းလင်းပြီးချိန်မှာတော့နေမူးလွဲနေပါယဝမ်းမဲထဲမှာတကြုံကြုံဆာလောက်မှုချောင်းမိဖို့ခံကိုပြေးလွားပြီးအောက်ဆုံးကို ဆွေဖွေးလာကြဒီကမှာအုံဆောင်ထဲမှာမပြည့်ချောပကလည်းတစ်ခုခုသာတွေ့လိုက်ရတယ်။သူမညလုံးအကြီးကကြောင်အစီရောက်သွားပြီးကြီးလိုက်တဲ့အခါမှာကြက်ချောနဲ့ငတ်တလောက်ပေါင်းပကလည်းတွေ့လိုက်ရပါတယ်။ကြောင်အင်းတကားကိုတုတ်ခက်ထားတဲ့အထက်အခြေအနေကိုသူမတဘောပေါက်သွားတယ်။ဒါကြောင့်သူမစောက်ခွင့်ရှိရဲ့ငပြည့်ချုံနဲ့သမီးကို ನೇ ဖက်ပြီးတရားအမတ်နဲ့တလူချင်းစားလိုက်တယ်။အမလီအမလီနင့်ကိုနင်ကဘာအခြေအနေဆိုတထေးသမီးများမှတ်နေသလား သမီးကိုစင်စွဲစားမနေနဲ့နေလို့เสียရွအများကြီးရှိသေးစားစက်မြမြခင်မဒီဟောမယ်မင်းနဲ့တိမ်မွေးခောင်းကိုတောက်ကနေခောက်လိုက်တယ်။မဟုတ်ရပါဘူးအဲ့ဒီကြီးရဲ့စင်စွဲပြီးစားတာမဟုတ်ရပါဘူးတရားအမှန်နဲ့စားတာပါတိမ်မွေးရဲ့ဖြည့်ရှင်းချက်ကိုခင်မကလက်မခံပဲတော်စံငါနေအဖေတော်တောက်ယူမဟုတ်ဘူးလူတွေကြီးအောင်လှုပ်ပြမနေနဲ့ဖျားဖျက်မယ့်အုံနီခဲမရဲ့မင်းယုံမယုံတော့နော့ဆိုနေကိုအချိန်တက်မမှာရအောင်မေ ဆာဗျာ ਨੇ ချံမြထွက်ပြီထင်းကြောက်သွားကတင်းကြောက်ရဲ့ကမြင်ကြောထားဖို့မကြိုးစားနဲ့ငါအချိန်မဲ့ထားမယ်ကြားလားအမိန်ပေးခိုင်းစီပြီကြာကနေလက်ထက်သွားတယ်တိမ်မွေးတိရထမင်းကိုပင်တိရအမနဲ့မစားနိုင်ရှာတော့ပဇက်တဲ့တင်းကြုံထင်းနေထင်းကြောက်ရှာဖို့ပြင်ရပါတယ်အချိန်မဲ့ထားမဲဆိုတော့တမတ်ချိန်နဲ့ကြာပါကအ yai နဲ့ခံရအောင်မေမဟုတ်ပါလားဒါကြောင့်ချံမြကိုခတ်တတထွက်ခဲ့မိပါတယ် ကျွတ်တပ်ပူလုံးနဲ့နေရအောင်မှာတိမ်ွေလေးဟာတောင်စောင်းလေးအတိုင်းဆင်းပြီးသင်္အေကိုရှောင်ခွေးပါရယ်ပီယိုကျော်ကြီးတပင်အောင်ရောက်တဲ့အခါမှာသူမဝမ်းသာအာရဖြစ်သွားတယ်အပင်ကလည်းကြိုးကြနေရဲ့တစ်ကိုင်းကြောက်တွေဟာအပင်ရဲ့အောက်ခြေမှာဒူးနေတဲ့သူမအတင်းယူလာတဲ့ပစိုးစိုးလေးကိုဖြတ်ခင်းလိုက်တယ်ပြီးတော့တစ်ကိုင်းကြောက်တွေကိုကောက်လိုက်ပြီးပစိုးစားပေါ်စုပုံထားလိုက်ပါတယ်အဲ့ဒီအခြေမှာသူမရဲ့နောက်ကျ ोसी မှာ ဒီနေရာမှာထင်းမကောက်ပါနဲ့ကလေးမဒီနေရာလိုရလာတင်းတဲ့နေရာမဟုတ်ဘူးခဲ့မိခုကြချင်းထင်းတွေကိုထားရပြီပြန်လိုက်ပါကလေးမအော်ဆာဆာအတင်းချက်တိမ်ဝေးလီးဟာနောက်ကိုတန်တောလှည့်ကြည့်မိပါတယ်ဒီနေရာမှာအညိုရောင်ဝိဆင်စိမြဲထားတယ်လုံစွာအိုမင်းနေအဘွားဦးတူဦးကိုမြင်လိုက်ရတယ်အဘွားအကဝါးတောင်းဝေးကိုအားပြူချောင်းရင်းနဲ့သူ့မနဲ့မျက်နှာချင်းဆန်ကိုရှောက်လာတယ်အဘွားဦးရဲ့မျိုးလုံးတွေဟာသူ့မကိုထင်းပေါက်ကြိနေကြလို့ ကျင်းစားလိုက်ရတယ်။ဟုတ်ကဲ့ပါအဖွာ။တိမ်မွေးမတိလို့ကောက်မိရပါရှင့်။ဒီနေ့ကိုပြန်ထားခဲ့ပါမယ်နော်။ဒါနဲ့ဒီညအမှာဘာလို့ထိမ်မကောက်ရလဲဆိုတာရှင်းပြပါဗလားအဖွာရဲ့။တိမ်မွေးလေးရရဲ့အမေကြောင့်အဖိုးကစိတ်မတက်မတန်းနဲ့ခေါင်းကိုဖြင်းညင်းစွာခါရင်းလိုက်ပြီးပြီးတော့တီချင်းချင်းတည်ရောက်မှာပေါ်ကလေးမှရေလောကမှာအချိန်မကျရင်ဘာမှဖြစ်လာမှာမဟုတ်ဘူးကွယ်။အချိန်ကျရောက်လာရင်လေရှောင်းလွဲလို့မရနိုင်ပါဘူး။ တားတဘာဝလောကကြီးရပြင်းရချက်တည့်ရပါပဲ။ကြည့်ကြည့်အချားတနည်းမှာချင်းသောကောက်ကြီးဟအဘိုးကြီးစကားချသိမ်မွေလေးဟပစိုးစုပ်လေးကိုဆွေးယူလိုက်တယ်။ပြီးတော့အဘိုးကြီးရှီးကနေခေါင်းညွင်းနေဖြတ်လျှောက်ခဲ့ပါတယ်။ခဲလဲတဲ့နေရာရောက်တော့တပ်ပင်เจ้าပင်ကြီးကနောက်ပြန်လှည့်ကြည့်မိတယ်။ဒါပေမဲ့ဝါကြောင်ဝင်တဲ့အဘိုးကိုလုံးဝမတွေ့ရတော့ဘူး။သိမ်မွေလေးဟစိတ်ထဲဇဝေဇဝါဖြစ်သွားပြီ။ ဟဲအချင်းခန so ာလ no ေးအရင်မှာအဘွားကို베ပြောက်သွားပါလေတကယ်ဆိုတပည့်အောက်ကတူထွက်သွားရင်တာသူ့တော်ကြောကိုငါမြင်ရနိုင်သေးတယ်အခုတော့အရေးရောက်တော့မမြင်ရတာတိတ်ထူးစန်းနေတယ်အဲ့ဒီနည်းညာမိုးစုံစုံချုတ်ခြင်းတိမ်မွေတရာခင်းမေးစားထုတ်ထားတဲ့အပေပကံနေစေးကြောနေခြင်းမှာဖြုံးစော်တရက်စင်မီလေးပြတ်တော့သွားတယ်မီးပြတ်သွားတဲ့အတွက်ခင်းမေးရဲ့ငှက်စိုးထူတန်းကကြေလုံစော်ထပ်ပေါ်လာပဲ ဟဲ့ဒေါဂီကြောင်ပါလေမိပြက်သွားတာနင်းမတိဘူးလားလာစင်ငါ့ကိုဖျောင်းနိုင်ထိုးမိစမ်းဟုတ်ကဲ့လာပါဗျအန်တီလာပါဗျရှင်ဒီမှာအဲဒီလိုအတန့်ပြင်းဖျောင်းနိုင်ကိုအပြေအလွာရှားရပါတယ်ကိုယ်တိုင်ဖျောင်းနိုင်ထွန်ကြည့်ဖို့မပြင်းနိုင်တဲ့အတွက်ခေမေထံသွားပေးလိုက်တယ်ခေမေကဖျောင်းနိုင်ရဲ့မိကျဲကိုစက်ကနေဆွဲယူလိုက်ရင်နင်းတို့ဒေါဂီကြောင်တွေကဘယ်နေရာမှမသုံးစားလို့ကိုမရတော့ဘူး တကယ်စံကုန်မြေလေးတွေနင်းလို့လူတွေရှိနေ啊လူလုံးကကိုကျက်တည်ရုတ်ထဲမဆီမဆိုင်ပြောဆိုလိုက်ပါတယ်တိမ်ွေလေး啊ခင်မေးစီကဖျောင်းနေတဲ့တိုင်းတောင်းပြီးပကံလေးကိုဆက်စည်းနေလိုက်ပါတယ်ပကံစည်းပြီးအခါတနည်းတော့ဝေတရရဲ့နောက်ဆုံးဖြစ်တဲ့ခင်မေးအတွက်အိယော်ကိုတန်ရှင်ရပြုလုပ်ပေးရတယ်အလုံးစုံပြီးတော့မှသူမအိယော်ကိုဝေခွင့်ရခဲ့တိမ်ွေလေး啊ဖျားရှိခိုးမြေတာပို့ပြီးအိယော်ပေါ်လဲချလိုက်ပါတယ် ဒီအခါမှာဘာကြောင့်မှမသိပဲသူမယင်တဲ့ထိတ်ကနဲဖြစ်သွားတယ်။ဟင်?ငါစိတ်တွေအလိုလိုလေးလန်းနေပါလား။ဘာကြောင့်မှလဲ?အထွေနဲ့အထွေတိမ်မွေလေးဟာရင်မဲပေါ်စောင်းဖျင်အိတ်ဆက်ဘုပျံလိုက်ပါတယ်။ဒီအချိန်မှာပဲတဒုံဒုံဒတိုင်းတိုင်းအတန်တွေကိုကြားလိုက်ရတယ်။အတန်တွေကြောင့်ခင်မင်းနဲ့တိမ်မွေးတို့အခန်းပြတင်းပေါက်ကိုစီကနဲ့ချောင်းကြည့်လိုက်ကြတယ်။ဒီအခါခြံတကားကိုတဒုံဒုံကြံချောင်းနေရလူအုပ်ကြီးကိုကြည့်ရတယ်လို့ သူတို့ရဲ့လက်မှာမီးတော့ကိုစီကန်ဆောင်ထားတာကောပါတွေ့ရပါတယ်ခေမီတ ියා ကောင်းနံပန်ကြီးသွားပြီလမ်းလိုက်ဓာမီကိုကောက်ခံလိုက်ပါတယ်မြန်ဆန်တဲ့ခြေလှမ်းနဲ့အင်းတကားပွေမီခြံနဲ့ရှောက်သွားတယ်တကားပွေဆန်တကားပွေဆန်ဟေးလူကြီးရဲ့အော်ရင်းတဲ့ကြောင့်ခေမီကခြံနကားရှိရာပြေးသွားရင်ရှင်တို့ဘသူတွေလဲဘာကြောင့်ခြံနကားကိုထုနေနေရလဲဒေါသတကြီးနဲ့အော်ဟစ်မေးလိုက်ပါတယ်ကြောက်တူလာတာ ခင်မအိမ်မရှိနေတယ်မကောင်ဆိုးအကိုနှဲ့ထုတ်ဖို့လာတာပြဘယ်မှလည်းမကောင်ဆိုး啊ကျိုးတို့ကိုထုတ်ပေးပါမထုတ်လို့ကတော့တကားကိုရိုက်ချိုးဖြစ်လိုက်မယ်ဗာမက်တယ်ရော်သားတွေအပြိုးချခေမယာမျက်လုံးပြူးသွားပြီဘာရှင်ကျမတို့အိမ်ကဖင်ယာတီယာနဲ့နေကြတာရှင်တို့မားနေပြီဒီအိမ်မှာမကောင်ဆိုးအမှမရှိဘူးပြန်လေအိုဟိပြေးလိုက်ပါဗာရော်သားတွေဟာမီးကြုတ်တခိုင်ခိုင်နဲ့ဟန်ကြီးပြိုင်နေ ခင်ရိုးအိမ်ကလက်တစ်ဖက်ပြက်နေတဲ့ဒေါကိတာလေးဟာမကောင်စိုးကမဟုတ်လို့ဗာပြည့်ရမှာလေဒင်းကကျောက်တို့ရွာရဲ့ဝင်ပြီးနမိတ်မရှိတဲ့ဇကားကိုပြောဆိုခဲ့တယ်ကျောက်တို့ရွာမှာမီးလောင်မှုဖြစ်တာဒင်းအကြောင်းပဲဗျသူ့ရဲ့နှုတ်စည်းပြီးပြောတဲ့ဇကားကြောင့်ဖြည့်ရတာဗျကျောက်တို့ဟာနမိတ်စိုးကိုတဲဆောင်းလာရင်လူကြီးဖြစ်ဖြစ်ကလေးဖြစ်ဖြစ်တိုက်တဲ့အပြည့်တန်ပေးတတ်တာကျောက်တို့ရွာရဲ့အစဉ်အလာပဲဒါကြောင့်မကောင်စိုးကမာလေးကိုကျောက်တို့လည်းအက်ပါမအက်ရင်တော့ခင်ရိုးအိမ်က မီးရှို့ဖျက်စီးပြရမယ်လို့ကြုံးဝိုင်းလိုက်ပါတယ်ခေမရသွေးဆူနေရရွာသားတွေကိုကျင်ကြိတ်ဝမ်းသားတော့တယ်သူမမြုံချိုးတဲ့တိမ်မွေးတိရဒုကအကြီးအကျယ်ရောက်ပြီးမဟုတ်ပါလားဒါကြောင့်အမလေအိမ်ကူတော့မီးလောင်တိုင်းမသွင်းมาနေရှင်ဟိုအာကုသူမကူပဲခေါ်တော့ Java အိမ်နှင်းမှာရှိပါတယ်ရှင်ရှင်တို့ကိုနိုင်မီးခေါ်တော့ Java အခြေနေအားလုံးကိုမြင်းထွေးနေရတဲ့တိမ်မွေးလေးဟာမိတွေတို့ရဲ့စကားကြ အကြီးအကျယ်ထိတ်လန့်သွားရတယ်။ဒါကြောင့်အခြေအနေမဟန်မယိမ်းစားမိသွားပြီးနောက်ပြီးတကားပေါက်ကနေထွက်ပြေးသွားပါတော့တယ်။ရွာသောအုတ်ကြီးအောင်ညာတန်ဖရင်အိနှဲကိုပြေးဝင်ခဲ့ကြတယ်။အိနှဲနဲ့လက်ပဲဆ ιά ချပြိမယ်။တိမ်မွေးရဲ့အရေးတောင်းမမြင်ရတဲ့အခါမှာဘယ်မလဲဗျာခမရမကောင်းအောင်ဆူအောင်မှဖွဲ့လိုက်ပြီးမဟုတ်လားကျို့တို့တီးခန်နေတဲ့အတိုင်းတလွင်ခမရကူပါအပြက်ရှင်းပြလိုက်မယ်။ဗာမက်တယ်လေ။ဓမ္မကြီးဝင်ပြီးကြွေးကြော်လိုက်တဲ့ လူတယောက်ကြောင့်ခေမေရလမ်းပြန်တော့ပဲဒီဒီလိုတော့မလွတ်ချပါနဲ့ရှင်ဟုတ်ဟုမှာနောက်ဘေးတကားပေါ့ကြေးပြုတ်နေတယ်ဒီកောင်まလေးឈတ်ពីတော့ពីធិនទេលូပြောလိုက်တဲ့အခါမှာយွာដោတွေဟာဟာနေရဲ့နောက်ဘေးတကားစီအជីយောက်သားကြတယ်ဟုတ်တယ်မកងစိုး वा まလေးឈတ်ពីတော့ថាភេနိုင်ទេគួរလိုက်ကြစမ်းလိုက်ကြဟေး냐တယ်ពីတယ်ញញယ်စီတော့ပြေយွာដោတៅអောက်កाနောက်ဘေးអပေါက်កាတសင့်တိုးលန်လီအတိုင်းပြေးလိုက်တော့ကြတယ် ခင်မရနောက်ပေးပေါအပြင်မှာရှိရ။မြန်ရိုင်းပိနေချာရက်ချေ။ဟွန်း။အယူသီးရရွာသားတွေနဲ။ဟိုအကောင်မှတွေ့နေတာ။ပွဲကြီးပွဲကောင်းပဲ။ကောင်းတယ်။ဒီဒုက္ခိတ္တမရှိမှအကူကြီးရဲ့ပန်ဆိုင်မှုအားလုံးကငါးတီောက်သေးရောက်မှာ။ဟွန်း။ကောက်ကျစ်စွာတွေ့လိုက်ပါလေ။ဒီအချိန်မှာပဲဝေဝေးတကောင်ဟာမြန်ရိုင်းပိနေချာကဖျက်သွားပါရဲ့။ခင်မဒီရောက်နောက်လည်းပြီ။အိမ်ထဲဝင်ဖို့ပြင်လိုက်စင်ပါပဲ။မွေရဲ့ရှိက ကားစီတလိုဖြစ်သွားတယ်။မွေဝေးကသူ့အရှေ့ကြောက်ရောက်လာတဲ့ရန်သူရဲ့ခြေရောက်ကိုဗပြင်းထောင်ပြီးအားကုန်ပေါက်ချလိုက်ပါတော့တယ်။ခင်မေးရဲ့အားကနဲ့အိုတန်ကြီးကအမောင်တို့ကိုဖုံးလွှမ်းသွားပါတော့တယ်။တိချင်သိမ်ဝယ်လေးဟာတော်ကြီးမျက်မဲ့တဲ့ဆဲတော်ဝါဝါပြေးလွှားနေမိပါရဲ့။သူမနောက်မှာညာတန်ပြေးလိုက်တဲ့လူတန်ဒီနဲ့အတူတရရရပြေးနေရဲ့မီးရောင်လေးလေးကမြေလာရရတယ်။ဖေဖေဖေဒီလူကြီးရဲ့ငါ့တော်ကိုအသေးအသေးလိုက်ကြပါလား။ နာဘာလို့ရအောင်မလဲဒီတိုင်ပြေးနေလို့ကတော့သူတို့လာကလွတ်မှာမဟုတ်ဘူးဘာလို့ရအောင်မလဲဘာလို့ရအောင်မလဲတိမ်ွေလေးဟာအထွေးနဲ့အထွနောက်လဲကြည်ပြေသူမထင်းောက်ခဲ့တဲ့ထင်းကြောက်ပင်ကြီးအောက်ကိုရောက်သွားခဲ့ပါတယ်ဒီအချိန်မှာပဲတင်းကိုတစ်ခုနဲ့ခလုတ်တိုက်မိပြီအရှင်ပြင်းစွာမိဘမောင်းလျက်ထိုးလဲခြားသွားရှာတယ်သူမအားအကြမတော်တဲ့အထက်ကြောက်တုံးတုံးနဲ့စောင့်မိပြီမထနိုင်အောင်ဖြစ်သွားတယ်ခေါင်းတစ်ခုလုံးချက်ချက်လေးတလို့ခန်းစားလိုက်ရပြီ တဲ့င်းကအထင်းမှာပဲအမင်းအာယုံနဲ့အအောင်တို့ဖုံးလွှဲသွားတော့တယ်။တိမ်မွေးတရာတစစနာချင်းနဲ့ကောင်ကိုလမ်းနဲ့ဖီစုတ်သက်ပြီးညင်းညူလိုက်ပါတယ်။ဝိုးတော်ရဲ့မျက်လုံးတွေကိုအားဆိုင်ပြီးပတ်ဝန်းကျင်ကိုကြည့်လိုက်မိတယ်။နှကောင်နဲ့တိုးဝင်လာတဲ့ဆင်းရှီရှီအနန်ကြီးနဲ့အထွ၊သူမအိတ်ကန်းတစ်ခုနဲ့ရောက်နေတာကိုတီးလိုက်ရတယ်။မလင်းတလေးဖြစ်နေတဲ့ကញ្ញီစီမီးတိုင်ရဲ့အလင်းအောက်မှာအခန်းတစ်ခုလုံးကိုအထိတ်တလဲကြည့်လိုက်မိပါတယ်။ ဒီအချိန်မှာပဲမြည်တတိရောက်ပြီလားမဲ့ဥစာဒီနေရာကိုကြီးပြောင်းရောက်ဖို့အတက်ငါတို့တွေနှစ်တွေအကြီစောင့်စားခဲ့ရတယ်။အော်ရှားရှားအတက်ကြောင့်တိမ်မွေလေးဟတကယ်ဝါကိုဖျက်ကနေလမ်းချလိုက်မိပါတယ်။အဲ့ဒီအခါအညီရောငွေစုံတဲ့အဖွာအုပ်တူဟတောင်ဝဲကိုအာပြုချောင်းရင်းနဲ့သူ့မရှိရကိုရှောက်လာပါတယ်။တမီကမဲ့တိမ်မွေပါအဖွာအဖွာလူမန်းနေပါပဲ။တမီအခုဖေးရောက်နေလဲဆိုတာအဖွာပြောပြပါဘာ သိမ်ဝေးရဲ့အမေကြောင့်အဖေါ်ကအိယာဝေဝင်းထိုင်းနဲ့ငါတို့ရဲ့လမ်းစီဟာတတ္တဝါကဲတာတနာပြုမိပေမဲ့လူတိုင်းရဲ့မြင့်တက်တရားနဲ့မထိုက်တန်မှုမဲ့ဥစားတစ်ချိန်ကနေရခုနှစ်ရဲ့တာတမိတွေရဲ့အတက်ကိုနေအတက်ဆုံးပြီးကဲတင်ခဲ့တယ်နေရဲ့လေးဟာနေတဲ့ညာဘက်လက်ဟာခုနှစ်ရဲ့တာတမိတွေအထက်ပေးဆက်ခေရပြီးမဟုတ်လားအခုသိမ်ဝေးဆိုတဲ့ဘဝမှလည်းလူတွေကိုကဲတင်လို့ရတဲ့စိတ်ကြောင့်ယောသားတွေရဲ့လိုက်လံဖမ်းဆီးခြင်းကိုခံရပြင်းမိ လူတိုင်းကမြင့်တဲ့တရားနဲ့မအဆက်ဘွေးဆိုတာနေနာလေသိမိမအုပ်ဆာပြောလိုက်တဲ့အခါမှာတိမ်မွေးကအဖွားအုပ်ကိုကြောင်နေခြင်းအဖွားပြောတာတမိဘာတစ်ခုမှနားမလည်ဘူးအဖွားရဲ့ညင်ညူလိုက်ပါတယ်အဖွားအုပ်ကသူမကိုငေးစိုက်ခြင်းခုချိန်မှာညီကခုနှစ်နှစ်ဆိုတော့ကလေးအရွယ်ပဲရှိသေးတာကိုမဲ့အုပ်ဆာဒီကိစ္စတွေကိုညီနားလေဘူးမလို့ပါဘူးငါတို့စီပြန်ရောက်လာတဲ့အထက်ငါဝမ်းသာတယ်ကဲ ညင်ခံလေးလိုက်ခဲ့ပေတော့လို့ပြောလာပါတယ်။ပြီးတဲ့အခါအဖွားကိုဥဆောင်ပြီးအခန်းအပြင်ဘက်ထွက်သွားတယ်။တိမ်မွေလေးကဘူးမသိဘာမသိပဲအဖွားအနောက်ကိုလိုက်ပါခဲ့ပါတယ်။အဖွားရဲ့အိမ်ပြေဘက်မှာတော့ပုံဝဲကြီးတစ်ခုလုံးအမောက်အထူကြီးကြီးဆိုးနေတာတွေ့ရပါတယ်။တိမ်မွေလေးကပတ်ဝဲကြီးကိုမြလုံးဝေ့ကြည့်လိုက်တယ်။အဖွားတို့ရွာနေမှာကဘလို့ခေါ်လဲဟင်။မေးလိုက်တဲ့အခါမှာအဖွားကငါတို့ရွာ ဝိဆေ <S <s ာလ <hi> င um. mm ် <an> so းစင်ကိုလိုက်နာကျင်းကျနေပုတ်ကိုသူသူတို့ခေါင်းကိုပြောမွေးတဲ့မော်ဝိဆာရွာဖြစ်တယ်ဖြင်းနဲ့ဆက်လျှောက်သွားပါတယ်အပေါကိုကိုဆောင်သွားတဲ့လန်းလဲလျှောက်ကြည့်မိတဲ့အခါလူနွေအင်းဆိုလိုမရှိပဲလူဒီယောက်နေသားယောချီတဲ့ရှိဝါတဲလေးတွေကိုသာတိရပါတယ်အတန်ကြာလျှောက်သွားပြီးအခါလန်းဆိုလိုမရှိတော့ပဲအလွန်ကြည့်မရတဲ့ခြံတကားကြီးတစ်ခုကိုသာတွေ့ရပါတယ်ခြံတကားကြီးရောက်တဲ့အခါမီးယောင်လေးလေးလင်းနေတယ် နေဆောင်ပြန်အိမ်မဲကြီးခြေလုံးကိုတိရတဲ့အဖေါ်အုပ်ကသူမကိုအိမ်မဲကြီးစီခေါ်ဆောင်သွားတယ်အဲ့ဒီအချိန်မှာပဲจีนတ်ဒီရဲစီစုဝါဝါဒူးအော်တယ်ကိုကြားလိုက်ရပါတယ်အဖေါ်အုပ်ကအိမ်မဲကြီးရဲ့တကားကိုတွုံးဖွင့်ဝင်လိုက်တယ်အိမ်မဲကြီးရဲ့အထင်းမှာတော့နေရပက်လေထုံးကြီးထားတဲ့ကင်ရှင်စီမီးတံဒီကိုတိရပြဖြစ်မှားတယ်အတွင်မှတစ်ခုလုံးဘာပစ္စည်းမှမရှိပဲပြောင်းရှင်းနေတယ်အဖေါ်အုပ်ကကျုံးလီကားကြီးအတိုင်းအပေါ်တက်ကိုတက်သွားပြန်တယ် အဘိုးရဲ့ရောက်တော့အခဲတကဲရှိရက်နေတဲ့ညနေပေါ့စူးစူးမိမကြီးကြီးရောက်ကိုတွေ့ရပါတယ်။အဲ့ဒီမိမကြီးကတိမ်မွေလေးကိုစူးစိုက်ကြည့်လိုက်တယ်။ပြီးတော့ညနေထားတည့်တည့်နဲ့အခဲတကားကိုဖြွန်ပေးလိုက်ပါတယ်။အဒီအခဲတစ်ခုတော့မှိန်ပြျော့ပြအလင်းရောင်နဲ့နန်းသားနှင်းကကြည်စူးထားတယ်။အခဲနောက်မှာရှိတဲ့ကြေးကြယ်ကြီးပေါ်မှာတော့လူတစ်ယောက်လဲလျောင်းနေတာတွေ့ရပါတယ်။အဘိုးက Gardiner အနည်းလျှောက်သွားပြီးမန်းဥစာပြင်လာပါပြီဆရာမကြီး။ カーニオをပြောလိုက်တဲ့အခါレーニーティはあた60歳余り、阿婆ジーティ奥父ちゃん退野片まで。エイヤレレーニー阿婆奥は滅漏吹らび。まおーざ。兄がろうสีを挑らびぼ。ネイタンディドပြောらばれ。えりあかま、定水を呼らで阿婆奥が。まおーざをちまろあくちょん退にやで。エニーエゾジーをပြော бя してเสียまじ。เสียまじくွင်းみゅびばろ。ပြောလိုက်တဲ့အခါま、エイヤレレーニー阿婆奥が မွေလေရဲ့ကိုစုတ်ကလာရဲ့ပြောပြရမှာပေါ့မဲချုံရဲ့မော်ဝိဆာမှာမအိုဇာဟာမြေတော်ကြီးကိုအကြီးအမားဆုံးလူတစ်ယောက်ပဲတို့ရည်ရဲ့နောက်ဆုံးအကြီးนี่ကိုသူတည်တည်ပါတယ်လို့တုံရင်တဲ့အတန်းနဲ့စူလိုက်ပါတယ်မဲချုံစုရဲ့အဘွားအုတ်ခါခါညိုအယုဒေဖြစ်ဒါဆိုကျမတို့ကိုခွင့်ပြုပါအောင်ဆီယာမကြီးဆီယာမကြီးကျဲမအောင်နေပါရက်ကတိတ်နေနေပြီမဟုတ်လားလို့ပြောလိုက်တဲ့အခါမှာဆီယာမကြီးဆိုတဲ့အဘွားအုတ်ခါခေါင်းကို ကလေးလေးငှိလိုက်ရင်ဟုတ်တယ်မေချောရက်ကကက်နေပြီဒီအချိန်မဲ့ဥစာယောက်လာတာငါတို့အထက်အားစိလူပါပဲကဲကဲမဲ့ဥစာကိုခေါ်တော့ပါလို့ပြောလိုက်ပါတယ်ဒီနောက်မှာတော့အဖေါ်မေချောဟာတိမ်မွေလေးကိုခေါ်ပြီးအိမ်မဲကြီးတက်ကနေထတ်ခွာခဲ့ပါတော့တယ်မဲ့ချုံးရဲ့နေရာကိုပြန်ရောက်တဲ့အခါတိမ်မွေလေးကအဖေါ်အဖေါ်တို့ပြောတဲ့စကားတွေတမိဘာမှနားမလဲဘူးအဖေါ်ရောမှာ ဘာတွေဖြစ်နေလို့လဲဟင်မိလိုက်တဲ့ကောင်မဲဂျုံကတိမ်မွေးအထွတ်တစ်တီးရိချဖေးရင်ကြီးကဘဝပြောင်းသွားတော့မော်ဝိဆာနဲ့ပတ်သက်တဲ့အကြောင်းတွေဘာတခုမှမှတ်မိတော့မဟုတ်ဘူးဒီော့ငါတို့မော်ဝိဆာရဲ့အကြောင်းကိုအချင်းချင်းပြီးပြောပြမယ်တေချာနားထောင်ပြီးတော့လို့အစာချီလိုက်ပါတော့တယ်မော်ဝိဆာရောမှာရှိတယ်ယောဂီတွေအားလုံးဟာအတိတ်ထွက်ထွက်ရပါရန်နာဆီရော်ဖရာကြီးဥပညာဆရာရဲ့ ဒါပေမဲ့တသမိတွေဖြစ်တယ်။ဆီရော်ဘုရားကြီးဟာဝိဆာဖို့ကြီးတပါဖြစ်တယ်လို့ဝိဆာအစီမြတ်တွေတက်အပ်တဲ့အတာရဒသက်ရှိရဲ့ပညာရက်တကိုပေါောက်ရောက်အောင်မြဲကျဉ်းနိုင်ခဲ့တယ်။ရန်ပုံကူတူတပါပါ။ဒါပေမဲ့ငါတို့အလုံးကဆီရော်ဘုရားကြီးကိုမှမိလိုက်ဖို့ဆီရော်ဘုရားကြီးဟာဟိုးလွန်ခဲ့တဲ့အင်္ဂလိပ်ခေတ်မတိုင်ခင်လောက်ကလေးကအတေတွတ်ထက်ရဖို့မြောက်ခဲ့ပြီးငါတို့အလုံးကဆီရော်ဘုရားကြီးရဲ့လမ်းစဉ်ကိုကျဉ်းကျဉ်းအားထုတ်ခဲ့တဲ့ အစဉ်အဆက်တပည့်လျင်းတွေတည်းကနေဆရာတော်ဘုရားကြီးရဲ့လမ်းစဉ်ကိုယုံကြည်စွာလက်ဆင့်ကမ်းကြည်ကျန်နေတဲ့သူတွေပါဆရာတော်ဘုရားကြီးရဲ့လမ်းစဉ်ကိုလက်ဆင့်ကမ်းကြည်ကျန်အားထုတ်တယ်လို့ဆရာတော်ဘုရားကြီးရဲ့ဓာတ်တော်တွေရှိနေတဲ့မြင့်တရာဂူတင်းဆိုင်ကိုလည်းလက်ဆင့်ကမ်းထိမ့်သိမ်းဆောင်လျှောက်ခဲ့ကြတယ်မေသူရဲ့ဇာတ်ကားကြောင့်တိမ်မွေလေးဟာစိတ်ဝင်စားဖြစ်သွားပြီဟင်တင်းဆိုင်ကိုစောင့်ရှောက်ပြရတယ်ဟုတ်လားဘာဖြစ်လို့လဲရင်မေးလိုက်တဲ့အခါ အပေါ်မဲချုံကနင့်တရဂူတင်ချိုင်းဆိုတာဆီရော်ကြီးရဲ့အယိုးပြ ddot တွေကိုဂူသွင်းထားတဲ့အထက်တေစားခိုးဝခြင်းသာဖြစ်တယ်။ငါတို့ဘားကြောင့်ဂူတင်ဆန်ကိုစောင်းရှောက်ရတယ်လေဆိုတော့မတ္တမသူလူတစုဟာဂူတင်ဆန်ကိုဖောက်ပြီး ddot တွေကိုယူဖို့ကြိုးစားတာအချိန်ချိန်မှာပဲ။မတ္တမသူလူစုဆိုတာကအကြီးကကတော့ဂိုင်းစီယာမဲကြီးတို့လူစုပါပဲ။ငါတို့ရဲ့စောင်းရှောက်မှုခေါမှုကြောင့်မဲကြီးတို့ဟာ ကူတင်းဆိုင်ဖောက်ဖို့ကြိုးစားပေမဲ့အောင်မြင်မှုမရှိခဲ့ချေပေါ့ခိုးချောင်ခိုးဝဲကြိုးစားလို့မရတဲ့အခါမဲကြီးဟာငါတို့ရဲ့ဆီယာမကြီးနဲ့တိတ်ဆုံပြီးနှစ်တရကူတင်းဆိုင်ကရဟန်းတော်ရဲ့ဓာတ်တော်တွေကိုသူ့လက်အဲ့ရင်အဲ့မဟုတ်လို့ကတော့မော်ဝိဆာတရွာလိုကိုမိမိမြိုက်ပြမယ်လို့ကြုံးသွားပြီးရာဇသတ်ပေးခဲ့တယ်မဲကြီးရဲ့ရာဇသတ်ကတော့ဒါမဲလာကွေညမနှစ်တရကူတင်းဆိုင်ကဓာတ်တော်တွေကိုသူတို့ဖောက်ယူချမယ်ဂူပေါတဲ့အချိန်မှာငါတို့အလိုအနောက်ရှေ့မှပေးဖို့ပဲ တကယ်တော့မြင်းမြက်လာတဲ့ရဟန္တာရဲ့ ddot တွေဟာမဲကြီးတို့လိုအထက်စီရလိုလို၊ဗိန်တော့စီရလိုလိုလူတွေနဲ့ဘလို့မှမအပ်စပ်ပါဘူး။ ddot ကိုရရင်လေ၊သူတို့ဘာမှလုပ်လို့မရပါဘူး။မဲကြီးဟာဘာကြောင့်ရဟန္တာရဲ့အယိုးအိုးကိုတက်တက်မဲမဲလိုချင်နေမလဲ။ငါတို့မတိကြပါ့မယ်။ငါတို့ယုံကြည်ကိုးွယ်တဲ့စီရတော်ဖရာကြီးရဲ့ပြတ်တမုံကတော့ဒင်းရဲ့လက်ထက်မအံ့နိုင်ဘူး။ဒါကြောင့်ငါတို့အလုံးလောက်ွေညာရောက်မဲ့အရေးတွေပြီ၊စိတ်မချမ်းမသာဖြစ်နေခဲ့ကြတယ်။ ကြည့်ွယ်စုံနေဟနဲ့ရှင်းပြပါပါလေဒီအခါမှာတိမ်မွေလေးဟာနာကွင်ကြီးရောက်ဖို့ဘလောက်လိုတီးလို့လဲအဖွာမေးလိုက်တဲ့အခါမေချုံကနာကွင်ကြီးရောက်မနဲ့ဖျက်လေမနဲ့ဖျက်ကငါတို့တီးရလို့စိတ်လူရှသောစောင့်စားခဲ့တဲ့နာကွင်ကြီးပဲဘာလို့ဘလို့ဖြစ်မိမဲကြုံမသိနိုင်တဲ့အတွက်ဆရာတော်ဖျားကိုပဲတိုင်တဲစုတောင်းရတော့မှာပေါ့မအူစားရဲ့နာကွင်နဲ့အဖွာမေချုံက သိမ <t> ်မွေးကိုသူတို့ရွာရဲ့တဏှာစီခေါ်ဆောင်သွားတယ်။ပြောင်ရှင်းနေကောင်းမှုတခုပေါ်ရောက်တော့ယောဂီဝဲအမျိုးသမီးတွေကိုတွေ့လိုက်ရတယ်။ယောဂီတွေဟာအုံငပြောပွဲပါတဲ့ပွဲတွေကိုပြင်ဆင်နေကြတယ်။သူတို့ကဘောင်းတွေပြင်ဆင်နေကြတယ်ပေါ့။သိမ်မွေးရဲ့အမေကမဲချုံကဒါကဝိဇာရှိတော်စီယောအပေါင်းနဲ့စီယောဘုရားကြီးအထက်ရည်စူးထားတယ်။ပွဲတွေသာဖြစ်ပါတယ်။ငါတို့လမ်းစီရဲ့အကြီးကမြင့်တာတရားပါ မြေကြဒီရောင်းနေပဲရန်သူကိုအနိုင်ယူရမှမဲ့ဥစာပြောရင်တဏီရကိုဆက်လျှောက်သွားတယ်ဒီအခါမှာနန်းသာစီမီးတွေလိုင်းလိုက်အောင်ထုံးထားတယ်ရှင်မျိုးမျိုးအုပ်စုလေးတစ်လုံးကိုတွေးလိုက်ရတယ်မေဂျုံကမြီးပေါ်ပစိတုပ်ထိုင်းနဲ့ဦးချကတော်လိုက်တယ်တိမ်မွေးဟာသူ့မရဲ့လက်တစ်ဘက်နဲ့ဦးချလိုက်ပါတယ်ဒါရန်နာစီရော်ဖျားကြီးဦးပညာစားရတဲ့အရိုးပြဓာတ်တော်ကုတာဖြစ်တယ်လို့တိမ်မွေးလေးကိုပြောပြလိုက်ပါတယ် တိမ်မွေလေးဟာဆီရော်ဘုရားကြီးရဲ့အယိုးကိုငေးစိုက်ခြင်းဆီရော်ဘုရားကြီးရှင်အဘွားအမေတို့ရဲ့ပြောပြမှုကြောင့်တမီးတော်ဘဝဟောင်းကဆီရော်ကြီးရဲ့လမ်းစဉ်ကိုရှင်းချန်လိုက်နာခဲ့တဲ့မတ်အူဇာစွာသိရပါတယ်ဒီဘဝမှာလည်းမတ်အူဇာလိုမျိုးတတ္တဝကေတာတနာပြည့်တဲ့မြင့်မြတ်တဲ့အလို့ကိုပေါက်မြောက်လို့ဆောင်လို့ပါတယ်ဒါကြောင့်တမီးမဲ့တိမ်မွေကိုစောင့်ရှောက်ပြီးတော်မူပါတမီးအဘေါ်အမေရဲ့အထင်အမြင်လွဲမှောက်ခဲ့တဲ့တမီးရဲ့ဒုတိယအမေ သောကိမေကိုလေသမိအပေါ်မြေတားတဝင်အောင်စောင်းလျှောက်ပြ ོས་ မှုပါဖျားလို့စိတ်တဲကကြိတ်ပြီးဆူတုံးလဲမိပါတယ်။ပြီးတဲ့အခါမှာတော့တိမ်ွေလေးဟာမဲဂျုံနဲ့အတူညတိယကူတင်းချိုင်းကပြန်လေထွက်ခွာခဲ့ပါတော့တယ်။လာကွေညာရောက်တဲ့အခါမော်ဝိဆာရောက်มาရှိရဲ့ယောဂီအရတော်ကူတင်းချိုင်းရှိတဲ့တောင်ကုန်းပေါ်ပေါ်တည်ရွေ့ရွတ်သွားကြတယ်။အဲ့ရလေလဲနေရစီယာမာကြီးဆိုရင်ယောဂီကောင်းဆောင်ဟာတပဲတွေရဲ့ဖေးမှမှုနဲ့ညတိယကူတင်းချိုင်းရှိရာကိုရောက်လာပါရဲ့။ လူအလ <test> ုံးစုံတဲ့အခါသူတို့ဟာစီမီးနှန်းသာထုံးညိထားတဲ့ပွဲတွေရဲ့ရှိမှာထိုင်လိုက်ကြတယ်။သူတို့အလုံးမြက်စော်ဖျားကိုအမိုးပြပြီးဝိစာရတွေအထက်ရည်ဆုထားတဲ့ပွဲတွေကိုအ ोच्च ကြတော့ပြီးအနှောင်းပရေကြီးဆက်သက်တော့ကိုစတင်ရုပ်ဘက်ကြတယ်။ယောဂီတွေရဲ့ပရေယုတ်တဲ့ဟာတောင်ကုန်းတခုလုံးကြက်တိကြီးရှိစွာဖုံးလွှမ်းသွားပါတယ်။တိမ်ဝေလေးဟာမဲချုံးရဲ့နေဖေးမှာထိုင်းနေပရေဌံကိုအာယုံပြူနေလိုက်တယ်။နဏာကြီးချုံမြအချိန်ကြာမြင့်တဲ့အချိန်မှာတော့ ပိရတော်ယုတ်ဖက်ချေပြီးဆုံးသွားသလိုဟားတိုင်တောက်ကက်ကရည်တန်ကြီးကိုကြားလိုက်ရပါတယ်သူတို့အလိုလဲပြန်ကြည့်လိုက်တဲ့အခါမှာမြင်းညိုကြီးပေါခါတောက်ထိုင်းရဲ့နှုတ်ခမ်းဝင်းတဲ့လူကြီးကိုတွေ့လိုက်ရတယ်တော်မောကပိရယုတ်တန်ကြောင့်တော်အောင်မှာပြာဖြစ်နေပြီဗျာကြည့်ကြစမ်းမောယောဂီအဘောင်သူတို့ခေါင်းကြီးတွေရယ်လူကြီးအပြောကြောင့်ယောဂီကတော်အောင်ဘက်ကိုလဲမျောကြည့်လိုက်ကြတယ်ဒီတခါယောဂီဆောင်လေးအာလုံး မိတုံတောက်လောင်နေရကိုရင်ထိတ်ဝဲတွေ့လိုက်ရပါတယ်။ယောဂီခေါစောဆက်ကနေထားရလိုက်ရဲ့။"နေ၊နင်ရုံမလာကြည်လား။ငါတို့အားလုံးကမြင့်တရာကိုလက်ကန်ထားတဲ့ဆီရော်ဖိယားကြီးရဲ့လမ်းစင်ကိုလိုက်နာကျင့်ကြံနေတဲ့သူတွေပါ။""သူတို့ခေါင်းကိုပြမရင်ဖိယားကနင့်ကိုကြီးလေးတဲ့အပြစ်ထင်တတ်မှတ်လိုက်မယ်။နင့်ရဲ့တွားရလဲဟငရဲပဲမဲကြီး။"လက်ညိုးငေါေါောက်ထုတ်ပြီးကြုံကြီးအတန်းထဲပြောလိုက်ပါတယ်။မဲကြီးက တတွေ့ကိုတီကနေထွေးလိုက်ရယ်တိတ်ဟိုတော့ဗောဒေါ်တီလာရယ်ကျောက်ကငရဲမရောက်ခဲ့ခမရိုအလုံးကိုတင်းချိုင်းပို့ပြင်မှာဖေယားတရားဒါအာရုံပြုတ်ထားကြပြီတော့ဗျောအတန်အဝါကြီးနဲ့ကျွေးကြုံရယ်နဲ့တစ်ဘက်ကိုဝေ့ရမ်းလိုက်တယ်ဒီအခါမှာအမောင်တို့အထင်းကမဲကြီးရဲ့တပွဲတွေပြေးထွက်လာပြီအစိမ့်မြောင်းတွေနဲ့တရဆက်ပြစ်ခဲ့ကြတယ်ဆီယမကြီးကိုကောက်ခွေကြဆီယမကြီးကိုကောက်ခွေကြရောက်ကြီးတွေအတန်ငငယ်စီလွားသလို ယောဂီ녀ယောက်ဟာစီယမာကြီးကိုဆွဲတင်းဆောင်မှုကြိုးစားလိုက်ပါတယ်လူယုတ်မှာမဲကြီးရဲ့ရဲဆဲမှုကြောင့်ယောဂီတွေဟာအစိမ်များဆက်ပြီးအတုံယုံလဲချကုန်တယ်မဲကျုံကလည်းတိမ်မွေးအလက်ကိုဆွဲစီယမာကြီးနောက်ပြေးလိုက်သွားပါတယ်ဒီအချိန်မှာပဲပုံဝဲကြီးတစ်ခုတော့လင်းကနေဖြစ်သွားပြီးလျှဲယောင်တွေလက်ကနေဖြစ်သွားပါတယ်လျှဲယောင်အောင်အစိမ်များတစ်စင်းဟာတိမ်မွေးလိုရှိအောင်အူဒီလာနေတယ်မဲကျုံကတိမ်မွေးကိုဆောင့်ထုံးလိုက်စင်ပါပဲ အာဂနေအိုဒန်ရဲ့အတူတူများကမဲချုံရဲ့ပြင်ဝါကိုစိတ်ဝင်သွားပါတယ်။တိမ်ဝေလေးဟာထိတ်လန့်သွားပြီးအဖွားအဖွားကိုထီသွားပြီးလှေယွတ်လိုက်ပါတယ်။မဲချုံကရင်ဘတ်ကိုလမ်းနေဖြင့်တီးပြီးတော့ဆီယမာကြီးကိုကကွဲလိုရေယွတ်ပြီးငင်းကျသွားပါတယ်။တိမ်ဝေလမ်းချလိုက်တဲ့အခါဆီယမာကြီးကိုဆွဲခေါ်တော့ရောဂီနေရောတော့နောက်ကျောင်းများမှန်ပြီး ဒီလိုထုထောက်ချက်နေရတွေးလိုက်ရတယ်စိုးရိမ်စိနေအထုဆီယမကြီးရှိရဒီမှာပြေးတော့တော့တယ်ဆီယမကြီးဓောဒီလာဆက်မတော်ပဲအဲ့ဒီနေရာမှာရက်နေရာကိုတွေ့ရရခါဆီယမကြီးပြေးပြေးလေရက်မနေပါနဲ့အန်ရီရှိရေးပြေးပါပြေးပါတေမွတီယဆီယမကြီးဓောဒီလာရေးလက်တကဲလောက်အရောက်မှာပဲအစိမ်းရက်စင်းဟလေးတဲ့ပြန်ဝေးလာပြီးဆီယမကြီးရဲ့ချက်တောက်ကနေဆိုက်ဝင်သွားတယ်ဓောဒီလာတေယော เยบออยุธโจบะดะโลปิ่ลဲจาดอว่ะระเต็งมวยาเซยามาจีโวป่วยถูโวจู้ซ่าไลเดเซยามาจีกาตุมอไอแลกโวซึกกันเฮ้โลกะมาบะตุติยอเพ็ชเพ็ญกูกูมะเพ็ชซี้ซินะวุวุจุยชิจีจีอองเซโลเยยょบิเซจูจาดวาชาเรตีจีมาเบเตงงอตะกูลโตงกะเน่ต่งวาเรปิยอตุ้ยย่ะเพ็ชซี้นีอะตันเนะกะวาจ้าไลย่ะเร အဲဒီတော့ဒေါ်ဒီလာအတွက်ယိုချိုမယာစိတ်ချမြင်းရီဖြိုင်ဖြိုင်ကြောက်နေရကအတန်လာရကိုလဲချလိုက်တယ်။ဒီအခါမှာမဲကြီးလိုလူစီဟာနှစ်ဒီယာကိုဖြိုပြနေကြတွေးလိုက်ရပါတယ်။ဒီမှာရတဲ့စိုးရိမ်စိနေတဲ့အထုမောင်ရီသေးကနေအဲ့ဒီနေရာကိုပြေးချလိုက်တဲ့အခါလောကမှာမဲကြီးလိုချင်တာဆိုမရဘူးဆိုပါဒုံးစံမရှိဘူးကွာမော်ဝိဆာဒီရော်တို့ကငါအနံ့ရပြီအနံ့ရပြီကွာမဲကြီးဟာ ညတရခုရှိရရင်အောင်မြင်သူတရတို့ကျုံသွားလိုက်ပါတယ်ဒီအချိန်မှာပဲတောင်ဦးတို့ကလောငလင်လုတ်တရခါရဲသွားတယ်ကြေလုံလာတယ်တိုးလဲတဲ့အကြီးရောမဲကြီးကမြေပြေကိုငုတ်ချကျောင်းအင်းသွားတယ်ညီသားတွေကပြင်းထန်နဲ့လှုပ်ခတ်မှုကြောင့်ရုတ်တရက်ဆူတလို့အက်ကွေးသွားပြီးအာကနေငဲတဲ့ပေါင်အော်လိုက်တဲ့အတန်နဲ့အတူမဲကြီးတရညီကွေးကြောင့်ကြီးတယ်ကျုံချသွားပါတော့တယ်တဲမွေးဟာမဲကြီးအဖြစ်ကိုငေးချင် ကြီးကြီးကြောင်ရွတ်သွားမိတယ်ပကက်လွဲတယ်လို့တောင်းငုံးတစ်ခုလိုတုံလုံးမှုကြောင့်ဒီမှာနှီးရတင်းကုန်တစ်ခုကိုစုပ်ကြိုင်ထားရဲ့။ကောင်းတယ်မူးဝေတယ်လို့ခံစားလိုက်ရပါတယ်။အဲဒီနောက်မှာတော့ဒီမှာအရာအတော်ကိုအဆက်ပြတ်ပြီးမြေမျိုးသွားပါတော့တယ်။ခေါင်းတစ်ခုလိုမူးဝေနောက်ကျမှုနဲ့အထူဒီမှာမျက်လုံးတွေပြွင့်လာတယ်။စူးရှရဲ့နှီးရဲ့အလင်းရောက်ချာမျက်လုံးတွေပြောင်ဝေသွားမိပါတယ်။ဒီမှာမျက်လုံးကိုဖြည်းဖြည်းချင်းဖွင့်လိုက်ပြီးကြည့်လိုက်တဲ့အခါဟင် ငါငါတိတ်ချောက်ပင်ကြီးအောင်ပြင်ရောက်နေပါလားမြကြီးရဲ့ကျွံကျက်တော်ရလူကြီးကရောဘယ်ရောက်သွားပြီလဲတိမ်မွေးရအထွေးနဲ့အထော်တိရွဲ့ချောက်လေးချာကုန်းထားလိုက်ပါရပုံဝဲချင်းကိုကြီးလိုက်တဲ့အခါဗက်ကြီးတိတ်စိတ်ငိန်တတ်နေပါတယ်ဒီအချိန်မှာပဲအဝေးစီကသေစီထင်းလာတဲ့အဖိုးတို့ဦးကိုတိတ်လိုက်ရတယ်သူမှအဖိုးကိုရှီရပြေးသွားပြီအဖိုးမှွန်ဝိဆာရွာဆွာဘယ်မှာရှိတယ်လဲရှင်းလို့စိတ်လှရှာစွာမေးလိုက်မိပါတယ် သိမွေးအမိုးကြောင့်အဖိုးအားအတိတ်တည်းပကုန်းဘုကတင်းစီတော့ပိုကနေပြုတ်ချသွားရတယ်။မျက်လုံးပြူးကြီးနဲ့သူ့ကိုငေးကြည့်မော်ဝိဆာရွာဟုတ်လားကလေးအခုအဖိုးတို့ရက်နေတဲ့နေရာမော်ဝိဆာရွာရဲ့နေရာပဲခွဲ့တချင်းကယောဂီသူတော်စင်အမျိုးသမီးတွေကြင်ကြန်အားထုတ်တဲ့နေရာပါပဲ